န္ဓာစီစဉ်တည်းအရဓမ္မသဘင်စတ္ထမနှင့်ခန္ဓာတို့ကြောရောက်ချင်းမြင်ပြပါသောဆရာတော်ဖျားနှင့်ဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့ကနမောတတသုံးညင်ရွတ်ဆို၍ဓမ္မသဘင်စတ္ထမနှင့်ခန္ဓာကိုဖွင့်လှစ်ပြပါယံလေးစားစွာပန်ကြားလျှောက်ထားပါလေဗျာ။နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ။ခန္ဓာစီစဉ်နှင့်အရဓမ္မသဘင်ကျင့်ပါခြင်းရည်ရွယ်ချက်များကိုဖတ်ကြားတင်ပြမှာဖြစ်ပါတယ်ခင်ဗျာ2010ခုနှစ်စင်ကာပူနိုင်ငံကျောင်းပေါင်းဆောင်ဆရာတော်များ၏ဓမ္မသဘင်ရည်ရွယ်ချက်များအနေနဲ့စင်ကာပူနိုင်ငံမှာအခြေချနေထိုင်ပြီးမြတ်ဗုဒ္ဓ၏အရေးအာဝါဒကိုအစဉ်မပြတ်လွှမ်းခြုံပေးနေကြသောသာသနာပြုဆရာတော်ရှင်သူမြတ်များနှင့်ဘုန်းတော်ကြီးကျောင်း12ကျောင်းသီလရှင်ကျောင်း2ကျောင်းတို့ကိုစင်ကာပူရောက်မြန်မာမိသားစုများသိရှိပြီးဒါနသီလဘာဝနာများကျင့်ကြံပွားများအားထုတ်နိုင်စေရန်ရည်ရွယ်၍၎င်းစင်ကာပူမစ်ရှင်နရီဆရာတော်ရှင်သူမြတ်များ၏ဩဝါဒကထာများကိုနာယူမှတ်သားပွားများကျင့်ကြံနိုင်စေရန်ရည်ရွယ်၍၎င်းစင်ကာပူနိုင်ငံရှိဘုန်းတော်ကြီးကျောင်းများ၏ဘာသာရေးလူမှုရေးနှင့်ယဉ်ကျေးမှုဆိုင်ရာလှုပ်ဆောင်ချက်များကိုဝေနေရာများသိရှိကာကူညီပါဝင်ကုသိုလ်ပြုလူတန်းနိုင်စေရန်ရည်ရွယ်၍၎င်းယခုလိုဓမ္မသဘင်ခန္ဓာကိုစီရင်ကျင့်ပါခြင်းဖြစ်ပါလေခင်ဗျာအပတ်စဉ်စနေတနင်္ဂနွေညနေများတွင်စတရက်တိုင်းတိုင်းစီရင်ကျင့်ပါပြုလုပ်ပေးနေသည့်ဓမ္မသဘင်ခန္ဓာများအတွက်အလူရှင်များအနေနဲ့ကုသိုလ်ပြုပါဝင်လူတန်းနိုင်ပါသည့်အကြောင်းနိဗ္ဗာန်ကျူးမြော်၍နှိုးစော်တိုက်တွန်းရင်းကျွန်တော်ဤဖတ်ကြားလွာကိုဆုံးသက်ပါလေခင်ဗျာဆလဘီမင်္ဂလာဝိဟာရကျောင်းဆရာတော်ဗဒနာစိတ်တရရှင်သူမြတ်ဤအထုပ္ပတ္တိအကျင့်ကိုဖတ်ကြားဆင်ခံမှာဖြစ်ပါလေခင်ဗျာဆရာတော်အလောင်းလျာကို1969ခုနှစ်အောက်တိုဘာလ28ရက်နေ့မှာလက်ပံရွာမြင်းမှုမြို့နယ်စကိုင်းတိုင်းမှာဖွားမြင်တော်မူခဲ့ပါလေဆရာတော်ဟာ1984ခုနှစ်မှာဗောဓိကျောင်းဘူကိုင်းရွာမြောင်မြို့နယ်မှာရှင်သာမဏေဖြစ်သို့ရောက်ရှိခဲ့ပါတယ်။1989ခုနှစ်မှာတော့မန္တလေးမြို့မိုးကောင်းတိုက်ဒီဝန်ကျောင်းသို့ပြောင်းရွှေ့ပညာသင်ယူခဲ့ပါတယ်။1992ခုနှစ်မှာမန္တလေးမြို့သာသနာတက္ကသိုလ်သို့ပြောင်းရွှေ့ပညာဆက်လက်စီးပူးခဲ့ပါလေခင်ဗျာ။1998ခုနှစ်မှာတော့စကိုင်းတိုင်းလေးရှိမြို့နယ်သို့တောင်တန်းသာသနာပြုတာဝန်ကိုထမ်းဆောင်ရင်းတောင်တန်းသာသနာပြုလုပ်ငန်းများကိုဆောင်ရွက်ခဲ့ပါလေခင်ဗျာ2000ပြည့်နှစ်မှာတော့မဟာတန်တိဒုက္ခသာသနာပြုစင်တာတာမွေရန်ကုန်မြို့သို့ပြောင်းရွှေ့တရင်သုံးသာသနာပြုလုပ်ငန်းများဆောင်ရွက်ခဲ့ပါလေခင်ဗျာ2003ခုနှစ်မှာတော့စင်ကာပူနိုင်ငံသို့ရောက်ရှိပြီးမင်္ဂလာဝိဟာရအကြောင်းမှာနေထိုင်ပြီးသာသနာပြုလုပ်ငန်းများကိုယနေ့ထက်တိုင်ဆက်လက်ထမ်းဆောင်လျက်ရှိပါလေခင်ဗျာဆရာတော်ဖျားဟာသာသနာတစဓမ္မစရိယသာသနာတက္ကတိလဓမ္မစရိယ BA Buddhism ပရိယတ္တိတတ္တမဓမ္မစရိယညောင်ရပါဠိတက္ကသိုလ်နှင့် MA Buddhist Study ပွဲများကိုစုခုရရှိတော်မူခဲ့ပါလေခင်ဗျာ။ဒါပြင်ဆရာတော်ဖျားဟာစောနီလက်ဟူသောကလောင်မြည်ဖြင့်ဘာသာရေးလူမှုရေးမဂ္ဂဇင်းများတွင်စောင်းပါများရေးသားပြုလုပ်ပေးလျက်ရှိပါလေခင်ဗျာ။ဆရာတော်ဖျားအနေနဲ့ထုတ်ဝေခဲ့သောစောင်းများအနေနဲ့ကတော့မောင်ငယ်ရင်သွေးနာပြီသေးလောလူလားမမြောက်သေးသည့်အတွေးများစောင်းများကိုပုံနှိပ်ထုတ်ဝေနိုင်ခဲ့ပါလေခင်ဗျာ။အခုခါမှာဆရာတော်ဗဒ္ဒန္တစိတ်တရအရှင်သူမြတ်ဒီမင်္ဂလာဝိဟာရအကြောင်းဤအကြောင်းနိုင်ဆရာတော်အဖြစ်မင်္ဂလာဝိဟာရစန္ဒီဓမ္မသင်္นานများဤ spiritual advisor အဖြစ်၎င်း NUS Buddhist Society ဤ spiritual advisor အဖြစ်၎င်း Buddhist and Pali College Singapore မှာသင်္นานနည်းပြအဖြစ်၎င်းသင်္นานများကိုသင်္นานပို့ချလျက်ရှိပါလေခင်ဗျာ။ဒါပြင်ဆရာတော်ဖျားဟာစင်ကာပူနိုင်ငံမှာနေထိုင်ပြီးတော့မင်္ဂလာဝိဟာရဓမ္မအကြောင်းမှာလူမှုရေးဘာသာရေးတာဝန်များကိုတက်ဆန်းသေး၍ထမ်းဆောင်လျက်ရှိပါကြောင်းဖတ်ကြားတင်ပြပါရခင်ဗျာဆက်လက်ပြီးတော့မင်္ဂလာဝိဟာရအကြောင်းမှာဖွင့်လှစ်တင်ကြားနေသောဓမ္မသင်္นานများအကြောင်းကိုအနည်းငယ်များတင်ပြမှာဖြစ်ပါရခင်ဗျာ
Mingala Vihara Chaunogu, Jezuro Shin, M.M. Mahavira, Seyaro Shindu Miyamaga, Thangguwa Chausay Gunema, Saadien Dithangge Bhi, Nathangdasay Gunne, Mala Nasashiye Nimaaro, Ningaze Bhi, Shuidu Dupindu Taayin, Shi Titan Khangyangge Bhipcha Paarekhanya. Yaku Kama, Mingala Vihara Chaunoma, Kulambu YMB, Tinyu Nyunani Nyi, Dhamma Tinnan Miyagu, Tincha Pucha Biliya Shi Paarekhanya. Dhamma Tinnan Miyagu, Ata Nganima, Khunani Kali Miyadwe, Mujura, Ata Shinima, Sanani Kali Miyadwe, Mulaare, Ata Satong Nima, Nasenye Lunga Miyadwe, Ngere, Ata Nasenye Ma, Ata Luyue Miyadwe, Ajiran Tinnan Miyagu, Ingali Lu, Tincha Pucha Biliya Shi Paarekhanya. Apasin, Teningluini, Nenek Kunai Guema, Nile Sananai Thi, Tincha Pucha Bini Bi, Tinnan Bi Sombaga, Tatalu Nile Zabshin, Kudu Biu Ludan Biliya Shi Paarekhanya. Tinnan Miya Aalong Dwe, Tinnan Ji Ma Akhame Phi Bi, Nisin Zulain La Dutiya Pe Teningluini Ma, Tinnan Ti Miya Satin Phunli, Tincha Biliya Shi Paarekhanya. Sinyin Bidwin Ludu Miya Anine, Teningluini Rai, Menek Kunai Guema Satin Biro, Ningala Vihara Chantai Ma, Layao Sinyin Bidwin Nai Maarekhanya. Tinggal sahaja tanah umian ni, masuk sahaja umian gu, kami biwi tinca buca beli SCB, nisin zonla nausumpet, tening luni ma, samui umian cempa biloga, lewo ma disi ma, nala maro, cempa ye pih, tama thar pih balik mian. Raja mulu, singkupunai umian si ni do, mimiru indu umian gu, bodoh bata sabi tinggal sahaja, li la tinju zilu do, miba umian ni, bodoh sabi gu. Ingali lo tinju lila lo do tiyan apalita miya ni ne Mingala Vihara siyaro jimu phunle tinja pucha bhi ni do Dhamma tina miya gu chutin siyin bhiduwe nai ma jang Taito nuzo apalik miya Khana sizin li ya Siyaro badana siddhara shintu miya ga Buddha bada wen tongyao tiyaro gu Hoja chimi biro mu na yin dwe Oga ta garo ju phin Nyinya phya phya garo ja vazu Tiyan apalita paong duro gaun lo kamiya O-gāda, kāyakaṁ, vāsīkaṁ, manokaṁ, tabādhodā, kateṁdā, abhidhūgu, pyaupāsīcīn, ajūngā, pathamā, dhūdhīyā, tadhīyā, dhajē, najē, tōngjē, miyāgu, pyā, yadanā, tiyā, yadanā, Tanga Yerana, Yerana Miyato Maru Gu, Ayu Adi, Ali Amye, Lasso Muyui, Shikho Buzo, Humyo Mansho, Ro Vahi Shimphiya. Apeshi Swana Meji, Yambikin Jangkongu, Mingla Pshadiyani, Pishunga Sijin Chungha, Pia Pia Tanga Yerana Miyato Maru Gu, Tra Chumyo Lutti Miyano, Lasso Muyui, Sikho Puzo Pumyo Maliyo Puzo Gato Jare Puzo Ndapanama Kutukan Sirena Taranakong Tumpa Nindakwa Ngavato Gila Dome Dugu Kanyu Sao Dijendongya Jinti Vuto Gila Kutukan Sirena Isirena Pongdu Chok Mimi Duti Luchi Atongda Apan Singha To Loh Ki Loh Kutra Tsumya Pongdu Mubi Song Jaya Piliyen So Sombowa Nonggala Naikuro Wanglo Isangyo Yama Pune Pangu Lien Yang Soa Ngomau Duwen Nanja Di Chucha Pazi ผมยิบชิบไปเลยนะแต่พระธรรมอุจจงพมาลูกพี่แต่มันเดียวหัวแล้วนะแล้วตอนนั้นหัวใจตลอดไปหัวใจยาวอารมณ์ที่จะมาเลยคือในอุจจงเดียวเว้นนั่นไหมเดียวนั่นไหมยังบาร์เลยพุทธะพระกาวันโตยาวอุจจงหัวแม่สิ่งอะไรแบบที่นั่นไม่ชอบทำกิจการหัวเลยสิ่งนี้เนี่ยดูมั่งหัวสุจาวัสด์ คือสิงคโปร์ลาวินีไทยจ้าเรื่องนู้นถึงการกันมาเลยชินจิมูริกาโยโย่โนโน่ตุยินจิมูกุยินจิมูเอริจาร์เรามาอุจโน่ตุยินจิมูโกเลเวกูกันลีซากูยินจิมูเลเวกูเลเวตุลีซาอ๋อที่ลุนีไทยเนี่ยแต่ไม่รวยโกลเวไลซ์พิลาร์ติกบาจิมาอุจโน่ยินจิมูริเลเว globalize พิลาร์ เอร่าเจ้าคนนี้อุจจงหอมเหม็นเดียก้าที่ป้าวันจันทร์นั้นท่าสัตว์ดับเชี่ยวเนี่ยนายเดสุรราอุจจงนั้นท่องท่องท่องยิบเชี่ยมนี่เดลูรีอุจจงพิเศษจังมาเลยเอรีเอตัวอุจจงคนนี้ที่เดียวอุจจงยุ่ยเชี่ยไปจ่อเดียวหอเลยเดียวพิโอเลยบ่
ဒီမှာကျေလက်နဲ့မျိုးပြလူမျိုးမျိုးစနစ်ဒီ civilization ဥစဉ်တို့ထင်တယ်ငကူကထင်တာကျေလက်ကယူသားတယ်လို့ထင်တာမျိုးပြကမယူသားဘူးဒါတမအဖြစ်အမြင်အဖြစ်ဥစဉ်တို့ခုထိရှိသေးတယ်ဒကာမတွေရှိတယ်မလားတကယ်တမ်းကျတော့လေလူကလူပါပဲဥစဉ်အဲ့ဒါကိုထောက်ပြချင်တာအဲ့တော့ဥစဉ်တို့ဒုတိယပြကွက်ကိုသွားချင်ဥစဉ်ဘယ်ကနေစကင်မလဲလို့ဆိုရင်ဥစဉ်တို့ဒီတဏှာရှင်နဲ့ယာမနာဆက်နဲ့တမိုင်းဝိညာဉ်ခြင်းမှုနှစ်ခုပြီးတော့ဒရာဗီဒီယန်နဲ့အာရီယန်တွေရဲ့တိုက်ပွဲသို့မဟုတ်ဒရာနဲ့ပညာသမားရဲ့တိုက်ပွဲဒါဥစဉ်လို့ပြန်ကြည့်တယ်ဒီမှာပထမဒုတိယဝကြလေးကိုကြည့်လိုက်ဘာကြောင့်မဟာသမတမင်းနဲ့တော်ထွက်တယ်လဲဒီမဟာသမတမင်းနဲ့တော်ထွက်သွားတယ်ဆိုတော့ဥစဉ်လို့စာပေကဥစဉ်ကိုရင်ပေါ့ဆာကတိခဲ့တဲ့အချက်အလက်တစ်ခုနော်မဟာသမတမင်းကြီးတော်ထွက်သွားတယ်တဲ့သူကဘာလို့တော်ထွက်သွားတယ်လဲလို့ဆိုတော့ဥစဉ်တို့ကိုရင်ဘောကကဲကလိလာခဲ့ရတဲ့တမယုတ်ချက်ဗုဒ္ဓဘာသာစာပေကပြောတာကဘာလဲလို့ဆိုတော့လူတွေကိုချင်းတရားနှိမ်ချနှိမ်ပါလာလို့တဲ့အဲနည်းနည်းသူတေသနာပြုလာတော့နည်းနည်းစူးစမ်းလာတဲ့အခါမှာအဖြေတစ်ခုထပ်တွက်လာတယ်ဘာလဲလို့ဆိုတော့ရှင်ချင်းမှုရောနောရမှာတင်းကျက်တဲ့ပုံစံဥပဒေလုံးမှုဒါကဥစဉ်တို့နောက်ပိုင်းသူတေသနာဆိုင်ရာသူတေသနာပြုလုပ်တဲ့ဇီကနဲ့ရတဲ့အဖြစ်တစ်ခုကေဥစဉ်တို့ပြန်ကင်ရမယ်အိန္ဒိယမှာဘုရားမပွင့်ခင်အိန္ဒိယမှာမဟာသမဏမင်းကြီးရဲ့မျိုးဆက်ကသူတို့ကဘာတွေလဲလို့ဆိုရင်ဥစဉ်တို့ဒီဒရာဗီဒီယန်မျိုးဆက်တွေဒရာဗီဒီယန်မျိုးဆက်ရဲ့အာသာချက်သူတို့ရဲ့နေထိုင်မှုကကျေးလက်နေထိုင်မှုစနစ်နဲ့နေထိုင်ကြတာကျေးရွာလေးတည်ထောင်ပြီးတော့နေထိုင်ကြတယ်သူတို့ဘဲမှလည်းတိတ်မသွားကြဘူး။ဘာမှလည်းမလုပ်ကြဘူး။သူတို့တောင်းတူလျာလေးတွေလောက်ကန်ပြီးတော့နေထိုင်ကြတယ်။အဲတိုက်ရိုက်ခိုက်ရေးပါတွေလည်းသူတို့စိတ်ဝင်စားဘူး။နေမြေဒေသအစ်တွေသွားပြီးတော့စူဇန်းညာသူတေသနာပြုကြ။ပူပြီးတော့ကောင်းတဲ့ရေကြီးရာမျက်နှာရာနေထိုင်မယ်ဆိုတဲ့အတွေးခေါ်လည်းမရှိကြဘူး။အဲ့ဒါဒရာဗီဒီယန်တွေရဲ့မူလရှင်ချင်းမှုသူတို့လူနေမှုစနစ်ဦးစင်းပထမစကားနဲ့ပြန်ပြောအဲ့ဒါကြီးလက်ရင်ချင်းမှုစနစ်မှာသူတို့နေထိုင်နေကြတာ။အဲ့ဒီအချိန်မှာပဲဒီဗုဒ္ဓခေတ်မတိုင်မီအိန္ဒိယတွေကိုဘယ်သူတွေဝင်လာကြလဲလို့ဆိုတော့အာရယန်လူမျိုးတွေဝင်လာကြတယ်။အဲ့ဒီအာရယန်ဆိုတဲ့စကားအသုံးတော့ကနေ့တည်းရှိသေးတယ်။အရိယဆိုတဲ့စကားအာရယန်ကနေလာတဲ့စကား။အဲ့ဒီလူမျိုးစုကြီးကဥစဉ်တော့ဘယ်ကနေလာတာတုန်းလို့ဆိုတော့အရှေ့ဥရောပတိုက်ဖက်ကနေဝင်ချလာတာ။အာရယန်မျိုးနွယ်စုကြီးကအဲ့ဒီကောင်တွေနေထိုင်မှုစနစ်ကမျိုးပြလူနေမှုစနစ်နဲ့တော်တော်ဆင်းတယ်သူတို့ကဘာတွေဝါဒနာပါတော့လို့ဆိုတော့ဒေတာအတိတ်တွေဟိုလျှောက်သွားထိလျှောက်သွားသွားပြီးတော့သူကသူရိတနာလောက်တာတွေကိုဝါဒနာပါတယ်။နောက်ပြီးတော့ရေကြီးရမျက်နှာရှာပြီးတော့သူကအစဉ်ပြေတဲ့နေရာမှာကောက်နေမှာ။အဲ့ဒါအာရီယန်တွေရဲ့တတိအာရီယန်တွေရဲ့ပိစာ။နောက်ပြီးသူတို့ကဘာလို့လို့ဆိုတော့တခုခုတရားရဖြစ်လာပြီဆိုရင်အရေးစွန့်မှုသူတို့ကဝန်မလေးဘူး။နော်သူတို့ကတခုခုရမယ်ဆိုဒီကောင်နဲ့အရေးဆုံးမှာပဲပိဆက်ဆက်ရှင်ပိဆက်မှာပဲအဲ့ဒါကဘာနဲ့စင်စင်တူတယ်လို့ဆိုရင်ခဏိဦးစင်းတို့လူနေမှုဆက်ကြီးကိုပြန်ကြည့်မြို့ပြလူနေမှုစနစ်နဲ့ဆင်တယ်ဘယ်သူကကောင်းလဲဘယ်သူကဆိုးလဲဖြေလို့မရဘူးတောသားကကောင်းတယ်လို့မပြောနဲ့မကောင်းဘူးရင်မတိသေးတာအဲ့ဒီကောင်ကလည်းတိရင်တောသားလည်းဆိုးတာပဲမြို့သားလည်းပဲဆိုးတာပဲကောင်းတဲ့လူကမြို့သားလည်းကောင်းတယ်တောသားလည်းကောင်းတယ်အဲ့ဒီတော့ပထမဦးဆုံးကွယ်မှာဦးစင်းတို့ကြီးလက်နဲ့မြို့ပြက်လူနေမှုစနစ်မှာဘသူသာလို့ဘသူကောင်းလဲကိုချင်းတရားရေးရမှာဘာမှပြောလို့မရတော့ဟုတ်ပြီဦးစင်းတို့မဟာသမဏတွေဘာကြောင့်တော့ထွက်သွားလဲလို့ဆိုတော့အဲ့ဒီအာရိယန်တွေဝင်ချလာတာဆိုချက်ပါစို့အာရိယန်တွေကလူနေမှုစရိုက်လည်းပဲမတူအချင်းတိလာတွေနဲ့လည်းပဲမတူဦးစင်းတို့ခုနကပြောခဲ့ပြီနော်ဒီအာရိယန်တွေကဘာလုပ်လဲဆိုရင်လီလာတယ်သူတေသနာပြုတယ်အမဲလိုက်တယ်ပြစ်တယ်ခတ်တယ်စစ်တိုက်တယ်ဟုတ်ပြီဒရာဗီဒီယန်နေရဲ့ကိုချင်းတရားတန်ဖိုးကပါလဲဝေးဝေးမကြည့်နဲ့ငါဘတိလာကိုကြည့်လိုက်ငါဘတိလာထဲမှာနံပါတ်1ကပါလဲသူများအသက်ကိုတတ်တာအဲ့ဒီမှာဒရာဗီဒီယန်ကနံပါတ်1ကိုသူကတိတ်လေးထားလိုက်မယ်ကိုချင်းတရားတန်ဖိုးတစ်ခုနေနဲ့သူတို့ဝင်လာပြီတရင်ခိုင်ရင်လည်းဝင်လာပြီဒီနေမြေကျူးကျော်ဝင်လာတဲ့အာရိယန်တွေရဲ့ဗီဇကပါတာစစ်တိုက်တာတိုးလိုက်တာအဲ့တော့သူတို့ရင်ချင်းမှုနှစ်ခုထိတ်တိုက်မတွေ့ဘူးလား
tambu tamachya matu. Ariyan ye tamachya ga tarisani du tamave, nayan tamave. Eri chingama dravidiyan ni ma saiswe ni ra ga ngabha tila ye, tu mian te tate kauni ne ngaru tu mani chima hu kwa suvi dravidiyan ya sabi sipya li me. Era sipya lu ariyan ni ago lesho do amal aru tena. မရှိုးဟူခေါင်းနဲ့ပူအားခေါင်းနဲ့ကောင်းတယ်တပြည့်ပြည့်ချင်းနဲ့တည်ရင်ခိုင်ရင်နဲ့သိရင်ပိုင်ရင်နဲ့ဖယ်ရောက်တော့နောက်ဆုံးဆုတ်ဆရာမရှိအောင်ဒီတိမ့်ပိုက်သွားတယ်အဲ့ဒီမှာဦးဇင်းတို့ရာဇဝင်မှာဒီဒဏ္ဍာရီဆန်ဆန်ပြောရင်အဲ့ဒါဘာဖြစ်လာလဲဆိုတော့ယာမယနဆက်ဖြစ်လာတယ်ယာမတို့တိရာဒေဝီတို့လက္ခဏာတို့ကဘာလိုမျိုးတွေလို့ဆိုရင်အာရိယမျိုးနွယ်စုတွေစစ်စတမ်ရ
risk loaded. Travidia Munazuga, Agamashiu, Tamemangayan Dobby. Tonya Lome, I'm an absent to Tamezaja, Dobby to Pemalamagua. I don't do adaptive of my people. Sujabazu, Kanikin as Aja. The January now time is Iran American, the Kennedy Pijabu Namle. American and Nima Pope. Who only sit at Juanavo? Tama Ujaga Babsil to the Muchisi, Muchisi Nero Malone Labu, who are Pima. How to know? At the Luba was in a sit at Jarekama, Ariana Travian, sit at Jarekama, Muchisi the Kuran and Malone Labu, Ariana think by Tore. Now by Petit on Social Machio and now Ma, Papia Dolles or Jinjimu in the coup. ပေါင်းဆက်သွားတယ်ပေါင်းဆက်သွားတယ်ရင်းမှုတစ်ခုကတော့ပေါင်းဆက်သွားပြီဟုတ်တယ်ဒါပေမဲ့သူတို့ကိုကျင်တရားတန်ဖိုးတွေကတတ်မှတ်ချက်ချင်းမတူဘူးအဲ့ဒါဦးဇင်းတို့ခဏခဏနဲ့ပြန်ကြည့်အာရိယန်ရဲ့ဒရာဗီဒီယန်ကိုအသားလေးဆုတ်တာခဏဦးဇင်းတို့ခစ်ကိုကိုကျင်တရားတတ်မှတ်ချက်ကိုပြန်ကြည့်ဗမာရင်းနေနဲ့ငါးပါးတီလာနောက်ဆုံးငါးပါးတီလာပါလေအရက်တောက်တယ်မလားဦးဇင်းတို့ဗမာရီက အရက်တော့မှုကိစ္စကိုသူကရှင်းတင်းထားလိုက်မယ်အရက်တော့အဲ့ဒီကောင်လူကောင်းမဟုတ်တော့ဟုတ်သလားဒါပေမဲ့မတောက်တဲ့လူတော်တော်နဲတယ်နော်အဲ့ဒါလေလက်ခံရလိုက်မယ်ထိုင်းကောင်ထိရဝါဒနိုင်ငံမလားကမ္ဘာမှာဘီယာဆိုင်များဆုံးကထိုင်းတရားဝယ်တရားမဝင်ရက်ဆိုင်များဆုံးကဗမာဖြစ်ကောင်ဗမာပြည်ဖြစ်ကောင်ဖြစ်မယ်ဒါပေမဲ့ဦးဇင်းတို့ကိုကျင်တရားတတ်မှတ်ချက်ကအရင်မတောက်ရဘူးဆိုကိုကျင်တရားတတ်မ
lai. Yama thao de lu sha lo mya. Kujin tia ta ma che kwa ma thao la. Thai thai tui le na. Ho kong ni ya thao da ba ma phi bu. Thao ma bo men si men thao bo. Nga ro pya ta na lam lo na men thao chen thao me ei ma men thao. Uzen no jin jin mu ga ku ei ma ku du lu lu jo jo thao lo mya. Ai ro kujin tia ta mo ta ma che kwa thao ai. Dutiya nga ba ti la de ma dutiya tai kha bu ga ba le. Khu ra ma la. Eri kure di kabu tambo jara, eri no wiru dima dua, ta kululung shi. Hola, kabagale sanga bi, rida tenses kale sanga bi, time new sweet kale sanga bi, pisi picha tage, dolari te tage, lisa chan tage, eri no wiru dima duma chan tage pisi de, yanu bi pianya. Tigone to me, this is Lolo or Lagamelujin. Laysa Mapalo, Bedwa, Yama, Madima, Asuya, you do you go at it. Laysa Pare, Behubia, and Bia Mesura, dear, Ja on Bobe, Era through your good India Tambo. Uzuno Pamavi, my dollar, the allowed tapiro, Laysa tapiro, Lamb of the target. Yanubi Pian Yamla, Yanubi Piamala. Yanubi Piautuare. Pamela, good India Tambo. Uzano emphasize lo de tambo ne tru emphasize lo de tambo ma tu. Jin jin mu na khu thait thait twi. Ba ya kaung le ba ya so de uzin ba ma ma pyo. Uzin lo de ka ga ma de song phyat chi cha. Tu wa tu a lou pi lo ain na ma yet taw ni de lu ye. Khu de lu ye ba ya kaung le. Ti ja ra ga tho common bong zain ko shin de ya tambo wa ma khu da a ra bong zain ko shin de ya tambo. A yet taw mu pin sa ma myaw thait kha bout di Pongsang pero mama pihku. Kucing dia tambo, uzin uga beta tambo ni neta mat eh. Di Norway tu tinggal dua, matau dana ramai bahasa itu matau dana. Hobi, eri kucing dia tambo cetambo ane, pete pero uzin tu dia wajah
Tutia Migon to Kutam me. Navi Navadila loyen, Dilu Durabon Pipila. Okay, I make on Pibon. Okay, the volunteer Lomayamo. Not Ludia Navadila lone, Navadila lo, I drogon Pidoila. Huh? Pidoi. Pidivo, Paludo. Navadila lona vesidamala. Piazuma domulaji. Taba papa da acranamale. Macona malone. Bido. Kutula dubatamara. Kutu lo. Now so. Tatsi da brio tabana. Sego shuse. Erongavadila pezemasilo. Napatesemasile. Navadila lo yuzino piosi at the kurushi de bale. Erigon, Luyo mamma hope. Dabe. Nayam dobunga drogo. Mahobo. Namaku, Naduro, Maconi, or Macu Nero. Nadumia Damia, Julu, Naduro, Maconi, Babu, Lumai Domaho, Luzuji Domo, Luyo, my Domo, Ailo, but Massa, Eddie, but Massa, who's in Tinia, my emphasis, Lodaga, Jinjimun, Ku, Poundlai, More Damburi, Quatare. No, we do Tima Dosima, Yetta, Lutrua, Pama, Pima, Bioma, the Toku, and Ericonia, Canal Yazam, Shion, Lulin. ရှင်းအရှင်းမရှိတဲ့ကောင်တယောက်အနေနဲ့သူကဆက်ဆံနိုင်မယ်အဲဦးဇင်းတို့တန်ဖို့ကတမျိုးအရက်တောက်တဲ့ခါလူကြတော့အဲ့တော့အရက်တောက်လိုက်ကိုပဲသူကဂျန်နက်တိတ်ခါလေးအကိုချိုးတော့မှာဆိုပြီးတော့အဲ့ဒီမှာအထက်ခါဆရာရဲ့ဖုန်းကဝင်ထားတာအရက်တောက်လိုက်ပြီဆိုရင်အဲ့ဒီကောင်ဂျန်နက်တိတ်ခါလေးလည်းသူချိုးရမြားသွားပြီဆိုမှန်တယ်လို့မှန်ပါလိမ့်မယ်ဒါမှမဟုတ်စကင်တီဗီယန်နေသွားကျင်တော့နော်ဝ
အဲ့တော့ကျွန်တော်ယဉ်ကျေးမှုနှစ်ခုထိတ်တိတ်တွေ့တဲ့အခါမှာဒီသူတို့ရဲ့မော်ရယ်ကိုကျင့်တရားတွေကိုတန်ဖိုးသတ်မှတ်တာမတူဘူးမတူတဲ့အခါမှာဒရာဗီဒီယန်မျိုးဆက်ကစိတ်ညစ်သွားလိမ့်မယ်ဟိုကောင်လေးကတတ်မအောင်တော့လိုက်မအောင်ဖြစ်မအောင်လင်းများတတ်တွေတိတ်ကြွချင်တယ်အာရိယန်တွေကအဲ့တော့ယဉ်ကျေးမှုရောနောရယ်စာပြူပြီးတော့ကိုကျင့်တရားတတ်မှတ်ချက်တွေပြောင်းလာသူတို့ကြည့်မရတော့ဘူးအ
မျိုးဒရာဗီဒီယန်ရဲ့မျက်စိမှာအာရိယန်နေပုံတိုင်းမှာကြည့်လို့ကိုမရဘူးအာဇတ်တဲ့ယဉ်ကျေးမှုရဲ့အယူဆွဲနေတဲ့ဦးဇင်းတို့ဗမာပြည်ကဆိုကြပါစို့ကြည့်လက်ကလူကြီးတကာကြီးတကမာကြီးရဲ့မျက်စိထဲမှာအမေရိကကယဉ်ကျေးမှုကြည့်နေရတယ်လို့မျိုးဓာတ်ရိုက်ပေါင်းစီးပလိုက်အဲ့ဒီဦးဇင်းတို့ကြည့်လက်ကလူကြီးတွေစိတ်ပြက်ပြီးတောထွက်သွားမှာမထွက်တော့ဘူးလားအဲ့ဒါဦးဇင်းတို့စာပေကပြောတဲ့စကားကဘာလဲလို့ဆိုတော့ဘာကြောင့်မဟာသမရိုက်တော်ဆိုလူတွေကိုချင်းတရားတွေနှိမ်ပါလာပြီတဲ့ကိုကူကိုမအုပ်ချုပ်နိုင်တော့ဘူးတဲ့ရှင်ဘရင်လိုးလာပြီတဲ့အဲ့ဒါလူကိုချင်းတရားပြစ်စီးပြီးဘောဆိုပြီးတောထွက်သွားတယ်အဲ့တော့ဦးဇင်းတို့လက်တွေပြန်ပြီးတော့သူတေသနာပြန်ကြည့်တော့မဟုတ်ဘူးဘုံဆိုင်နဲ့ကိုချင်းတရားရဲ့တန်ဖိုးသမတ်ချက်တွေမတူတော့ဘူးစင်ကာပူကြီးဦးဇင်းတို့ဗမာပြည်ရဲ့ဥပဒေနဲ့အုပ်ချုပ်လို့ကိုမရအောင်ဘာလို့လို့ဗမာပြည်မှာဗုဒ္ဓဘာသာဆိုရကြီးက90ကျော်ရှိတယ်ဥပဒေတပြည်တည်းသွားလို့ရတယ်စင်ကူမှာဘာသာစုံရှိတယ်ယဉ်ကျေးမှုစုံရှိတယ်နိုင်ငံလေးရဲ့ပုံအဲ့လိုဘာဖြစ်လာလဲဆိုတော့ယဉ်ကျေးမှုတွေယောနောလာရတယ်စပြုတ်ပြီးတော့သူဘာလုပ်ရလဲဆိုတော့ယဉ်ကျေးမှုယောနောတင်းကျက်တဲ့ဘုံဆိုင်ဥပဒေရှိရတယ်သူလက်လက်ခံနိုင်တယ်ငါလက်လက်ခံနိုင်တယ်ဗုဒ္ဓဘာသာတခုရဲ့လက်ခံနိုင်ုံနဲ့ဒီဟာဥပဒေအတည်ပြုလို့မရဘူးခရစ်ယာန်လက်ခံယုံတယ်လည်းပဲဒါအတည်ပြုလို့မရအဲ့ဒီဘာသာတွေအကြမ်းများဖြင့်လက်ခံနိုင်တဲ့ပုံစံဥပဒေတစ်ခုရှိရအဲ့ဒီဥပဒေနဲ့အုပ်ချုပ်ရမယ်အဲ့ဒါကိုလက်မခံနိုင်ဘူးဆိုရင်အဲ့ဒီလိုကတော့ထွက်ရင်ထွက်မထွက်ရင်ဗမာပြည်ပြန်ပေါ့တမလားဥစဉ်ဗမာလူမျိုးစင်တော့ဗမာပြည်ပြန်ပေါ့ဒရာဗီဒီယန်တွေကတော့သူဗမာလူမျိုးမဟုတ်တော့ဘာလို့တော့ထွက်သွားကြတယ်ပေါ့အဲ့ဒါယဉ်ကျေးမှုပေါင်းစည်းရတယ်ဖြစ်လာတယ်နောက်တစ်ချက်ကြီးလက်နဲ့မျိုးပြရဲ့ကွာချမှုဟုတ်တယ်မှန်တယ်ဥစဉ်ကြီးလက်မှာတခိုးဆိုတာနဲတယ်ဘာလို့နဲ့လူတွေတော်လို့လားလူတွေကောင်းလို့လားဆိုတော့အဖြေပေးကြည့်တော့ဘာလို့လဲဦးဇင်းတို့ရွာမှာနေခဲ့တယ်တခိုးသိမရှိဘာလို့လဲခိုးစရာမရှိခိုးခိုးစရာမရှိဘူးဟုတ်ပြီအဲ့ဒါလည်းမဆိုးအကျစ်တူဝက်တူရှိမှာပါမဟုတ်ဘူးအခုတော့ပြောတော့မဟုတ်ဘူးဦးဇင်းတို့လွန်ခဲ့တဲ့နေ့20လောက်ကတော့ပြောတာစစ်စစ်ပဲဦးဇင်းတို့တော်ကြည့်လိုက်ရတဲ့ဘာဝလူကြီးနေတယ်မကောင်းတာလုပ်ရင်ဒီကောင်ဆိုတန်းသိရဦးဇင်းတို့လည်းကလေးကလေးနေခဲ့တာပဲတခုခုပြောက်တယ်ဆိုဘယ်ကောင်ဆိုတန်းသိရမမြင်လိုက်တာလို့ရှင့်
ဟုတ်ပြီနော်အဲ့တော့အဲ့ကောင်ကမခိုးရတော့လူရင်နေမှုတခုလို့ရင်ထင်းထင်းရှားရှားကြီးဖြစ်နေတာကိုကျင်တရားကောင်းလုံးလို့လားဆိုတော့ဟုတ်ဘူးရှင်တိတ်မထူအဲ့ဒီကောင်မြို့ရောက်သွားတယ်စတိုးဆိုင်ထဲကနေခိုးမှပေါ့လူတော့မမြင်လိုက်နဲ့ဘယ်သူခိုးမှမသိဘူးဘယ်သူမှမသိရင်ခိုးလို့ရမှာမဆိုတော့တိတ်သွားတယ်အဲ့တော့ဘာဖြစ်လဲကြီးလက်နဲ့မြို့ပြရင်ကြီးမှုရတာကြီးလက်မှာဘာလို့တခုနဲ့တာလို့ဆိုရင်လူနေပြီးတော့လှုပ်လိုက်တိုင်းဒီကောင်ဆိုတန်းတည်တာအဲ့တော့အဲ့ဒီကောင်မခိုးရတော့ဘူးနော်အဲ့ဒါဥစဉ်ဘယ်မှာသွားတွေ့တော့ဆိုတော့နာဂကျော်မှာတွေ့တယ်နာဂမှာသူဆိုင်မှာဆိုင်ဆောင်မထားဘူးရှိဘူးမလို့ဘူးတဲ့နော်ပစ္စည်းလေးတွေသူဈေးနှုန်းလေးတွေကတ်ထားတာဆိုကြပါဆို10ဒေါ်လာ5ဒေါ်လာပေါ့ဈေးသွားဝယ်တဲ့လူက5ဒေါ်လာဆိုရင်5ဒေါ်လာထံလေးကိုကောက်ယူလာတယ်အဲ့5ဒေါ်လာကိုပတ်စံထည့်တဲ့ပုံလေးထဲမှာထည့်ထားခဲ့တယ်ဒါပဲသူဘယ်သူမှဆိုင်ဆောင်တဲ့လူမရှိ10ဒေါ်လာဆိုရင်10ဒေါ်လာမဟုတ်အကျွေးအန်းနဲ့ရှိတယ်ဆိုဒီမှာအကျွေးပုံလေးရှိတယ်ဈေးဝယ်သူကသူအကျွေးလေးအန်းယူပြီးတော့ပစ္စည်းယူပတ်စံထည့်ပြီးတော့ပြန်သွားတာဆိုင်ဆောင်ရင်လုံးကုန်ရှိအဲ့တော့ဒီကောင်လေးကိုကျင်တရားတွေတိတ်ကောင်းလာပါလားလို့ဆိုတော့မဟုတ်ဘူးလူကြီးရဲ့တရားလုံးမှာ200လောက်ပဲရှိတာတခုပြောက်ပြီးဆိုဒီကောင်ဘယ်ကောင်ခိုးတယ်ဆိုတော့သိတယ်သူအဲ့တော့သူတို့မှဆိုင်ဆောင်ဆိုတာမလို့တော့အဲ့ကောင်လည်းတိတ်ကိုကျင်တရားကောင်းလာပြီလို့တော့မထင်နဲ့စင်ကာပူလိုနေရာမျိုးပို့လိုက်ဘယ်သူမှမသိဘူးဆိုရင်ကောင်းချမှာပဲခိုးမှာပဲဒါကိုကျင်တရားကောင်းတဲ့လူကကောင်းပြီးတော့မကောင်းတဲ့လူကမကောင်းဘူးဟုတ်တယ်အဲ့တော့ဆိုတာဆိုရင်ကျေးမှုရဲ့တဘောကျေးလက်ရင်ကျေးမှုနဲ့မြို့ပြရင်ကျေးမှုတဘောကိုကျင်တရားကြီးရတဲ့တတ်မှတ်လို့တော့ဘာမှမရအောင်ဒါပေမဲ့ကျေးလက်ရင်ကျေးမှုရဲ့တဘောတဘောလည်းကဘာဖြစ်လာလဲလို့ဆိုတော့လူရင်နေပါလာမှုတခုလို့ရင်မကောင်းမှုလို့ရင်လည်းတန်တည်တယ်ကောင်းမှုလို့ရင်လည်းတန်တည်အဲ့ဒါဒီပြင်သူတို့ရဲ့အာချက်လေးတခုဖြစ်ပြီးတော့အဲ့ဒါနဲ့သူတို့ကိုကျင်တရားလေးကိုထိမ့်သွားတယ်သူတို့တိတ်ပြီးတော့မလို့တော့ဟုတ်ပြီနော်အဲ့ဥစဉ်တောင်မော်တော့ကပါပဲအဖြစ်ဖြစ်တခုစစ်တပ်တွေရဲတွေတောင်မော်ကိုပို့တယ်လုံခြုံရေးအတွက်သူဆူရိုးတော့ပါတရားဥပဒေစုမိုးရေးရရောအချမ်းသာရေးပေါ့နော်ငါကကရဲတွေပါဒီမတက်ဘူးဥစဉ်တော့လေရှိတောင်မော်တွေမှာနောက်ပိုင်းကျတော့မှသူတို့ရဲတွေပါဒီပို့တာလုံခြုံရေးအတွက်ပို့တာအဲ့တအိုးအစည်းစိမ်ကာကွယ်ဖို့ဆိုပြီးပို့တာသူဘာဖြစ်လာလဲဆိုတော့နာဂရီမင်းတို့ကစောင်းလျှောက်ဖို့ပို့တာတော့ဟုတ်တယ်မင်းတို့ရောက်မှကြက်ပြောက်ဝက်ပြောက်ဒီငကိုဘောင်းပြောက်ဖို့အဲ့မပြီးသေးဘူးနော်သူတို့ရောက်မှပျောက်တာအဲ့ဒါတွေမပြီးဘူးပျောက်ရုံနဲ့ဆိုရင်တော်သေးတယ်နာဂဘာဟာငါတို့လက်တီလို့လှုပ်လို့ရပါလားသူတိသွားတာငကိုကမခိုးတတ်တဲ့ကောင်နဲ့အဲ့တော့သူတို့လက်ခိုးတတ်သွားရာအဲ့သူတို့ခိုးတတ်သွားတဲ့ခါမှာရဲအလုတ်ပြန်ရသွားတယ်ဘဲစားပဲကြည့်အဲ့ဒါနာဂတော့မှဖြစ်တာနော်အဲ့တော့ဆိုကြပါစို့ဒီယဉ်ကျေးမှုပေါင်းစည်းမှုနဲ့ပတ်သက်လို့ဥစဉ်တို့ဒန္နယမနဆက်မှာတမိုင်းဟုတ်ကြည့် Dravidian Arya သူတို့ Dravidian ရဲ့တဘောကပါတော့ဆိုတတိလည်းသိမရှိဘူးရှိတယ်လေးနဲ့စားမယ်ဥစဉ်တို့တော့ဗမာတွေနဲ့အတူတူပဲဒီကောင်မချမ်းသာရင်တော့မဟုတ်ဘူးကောင်မချမ်းသာရင်တော့မချမ်းသာခြင်းလေနိုင်ငံသားတော်ဘူးဒီကောင်နိုင်ငံမှာသွားချင်တယ်လည်းမဟုတ်တခုရှိတော့နိုင်ငံသားကိုကြောက်တယ်အောက်ကြမှာကြောက်တယ်ဟိုကောင်နေနေရင်သူကဘလို့ရှင်းရမလဲဆိုတော့မသိဘူးအဲ့ဒီမှာသူကတရားသမားရဲ့တတိပညာသမားတတိကမကြောက်ပါဘူးပညာအခုထွက်လာတယ်တော်တော်များများပညာအခြေခံပြီးထွက်တာနေရင်နေရင်သူရအောင်ရှင်းပါဦးနေထမ်းနေပေါ်သူကြုံတက်ပါဦးဖြည့်ရှင်းမှာသူ solution ရှာမှာဒီအခက်အခဲကိုသူကပညာသမားကကြောက်မာဘလီစီမိုင်းတို့ solution တခုပြန်ချအဲ့တော့ဒီနှစ်ခုရဲ့သူတို့အတတ်ချက်အနေချက်ဘာတွေပြန်ဖြစ်ပါလဲဆိုတော့ဒီ Dravidian နဲ့ Aryan နဲ့မှာသရသမားနဲ့ပညာသမားပဲ Dravidian ကယောကုကုကြည်လက်တဘာဝသရအာတန်နဲ့ Aryan ရဲ့တဘောကပညာအာတန်နဲ့ဘာပဲဖြစ်ဖြစ်အဲ့ဒီရင်ကျင်းမှုကိုကိုထိတ်တိုက်တွေ့ရင် Aryan တာမယ် Aryan နဲ့နိုင်သွားတယ်နောက်ဆုံးရင်ကျင်းမှုကြီးနှစ်ခုပေါင်းဆက်သွားတယ်ပေါင်းဆက်သွားပြီးတဲ့နောက်မတူညီတဲ့ value တွေဖြစ်လာတယ်အဲ့ဒီအခါမှာ Dravidian တွေတော်ထွက်သွားကြတယ်အဲ့ဒီနောက်ဦးဇင်းတို့ဆက်သွားကြည့်အဲ့ဒီပေါင်းစီရင်ကျင်းမှုပေါင်းစီရုံနဲ့စားပြီးတော့ဦးဇင်းတို့ကတော့ထားပါတော့ဒီမှာဒီနေ့ကဘာမေးကြတယ်ဂေါတမဘုရားဘာကြောင့်ဒီလောက်တော်တာတော့နဲ့တဒုတိယမေးခွန်းအဲ့ဒါဦးဇင်းတို့စားပြီးနေရတော့ဘာလို့လဲလေးတင်ချင်နဲ့ကဘာတသိန်းဖြည့်လို့ဒါဦးဇင်းတို့လက်ခံထားတာဦးဇင်းတို့မွေးရပါအတိတရားဘုရားဘာသာတရားအနေနဲ့မွေးကြရဖျားဖြစ်အောင်သူအဲ့လိုကျင့်ရတယ်တစ်လောက်ပါပြီးဖြစ်ရတယ်လို့ဖြစ်တာအဲဒါပေမဲ့သူကအဲ့ဒါကြီးကစနစ်ကြီးပြန်ကြည့်တော့သူသိပ္ပံပညာကြီးတော့သူ legendary သွားဖြစ်နေတယ်လေးတင်ချီအတင်ချီဆိုတော့ဘာလို့ဆိုတော့ဥစဉ်ဘုံကြီးပဲဥစဉ်ပြောလို့ရပါအတင်ချီကဆိုတော့မကြီးမတွက်နိုင်တာကိုပြောတာ
မကြီးမတွက်နိုင်ဘူးလဲဆိုဒီဘောက်လို့လေးရထဲ့နေတရားတော့မကြီးမတွက်နိုင်မဟုတ်ဆိုမှတော့ပြီးပေါ့လေးတွေထဲ့မနေတော့ပေါ့ရင်းနေတော့မှမရှိနိုင်တော့ဒါပေမဲ့လေးတွေဦးလို့ရှစ်တွေ16တွေပါတယ်အဲ့တော့သူတို့ကအဲ့လောက်ရှုပ်ထွေးနေတာတွေကိုသိမှပညာရှင်ကနားလည်ဖို့မကြိုးစားဘူးခေါင်းကဘုရားတော်တယ်ဆိုတော့လည်းသိတယ်အဲ့တော့ဘာလို့တော်တာလဲဆိုတော့အဖြေရတာလည်းသူလိုက်ရှာတော့ဘာသွားလို့တွေ့လဲဆိုတော့ပေါင်းဆက်ရင်ကြည်မှုရှင်တွေအကောင်းကြီးစုပြည်ယူနိုင်ခဲ့လို့ဒါသိပ္ပံပညာရဲ့ scientifically သူတို့ ကောမဘူးတဲ့တော်တယ်ဆိုလဲသူတို့လက်ခံတယ်ဒါပေမဲ့သူတို့လေးသိချီကဘာလေးဖြစ်လို့တော်တာဆိုရင်သူတို့လက်မခံဘူးငင်းတော့မဟုတ်ပါဘူး노ပြောတော့မဟုတ်ပါဘူးဘလို့မလဲရှင်းလို့မရဘူးကွာလေးသိချီဆိုတဲ့ကိစ္စကြီးကသူတို့လည်းအရင်ဘောရှိဘောနောက်ဘောတွေသိယုံနေကုန်နေမဟုတ်လေအဲ့တော့သူတို့ရှာတော့ရှာမှာပေါ့သိပ္ပံနည်းကဘလို့ရှင်းလို့ရမလဲဆိုတော့ဗုဒ္ဓဘာသာလည်းဖြစ်သိပ္ပံပညာရှင်သိပ္ပံလည်းပဲတက်တယ်ဘုရားဘာသာတွေကသူလိုက်ရှာတာပေါ့ဘယ်နည်းနဲ့ရှင်းလို့ရမလဲဆိုသူကတတိယ line မှာသွားတွေ့တယ်ဗါတယ်လဲ sorry ပေါင်းဆက်ယဉ်ကျေးမှုကနေအကောင်းနေစုပြီးယူနိုင်ခဲ့လို့တဲ့အပေါင်းဆက်ယဉ်ကျေးမှုကပါလဲဦးဇင်းတို့စောစောပေါင်းခဲ့ပြီနော် Aryan ယဉ်ကျေးမှုနဲ့ Dravidian ယဉ်ကျေးမှု Dravidian ရဲ့အာတန်ချက်ကပါလဲယူသားတာသရတရားအကောင်းတာရောင်ရဲတာတင်းတိန်တာဘာသာတရားကန်ဆိုင်တာမတွေ့ဘူးလားဟုတ်တယ်ဒရာဗီဒီယန်ကဘာသာတရားသိအကန်ဆိုင်တယ်ဆိုတော့ဗမာတွေလိုပဲပေါ့ဥစဉ်အခုထိမြင်သေးတယ်ဗမာမျိုးဆက်တကယ့်ဒရာဗီဒီယန်မျိုးဆက်ပဲတီးလည်းတီးခံတယ်တော်တော်တီးခံတယ်ဗမာလိုမျိုးကတီးခံဆုံးပဲရောင်ရဲတယ်တော်လေးလည်းရောင်ရဲကြတယ်နောက်ပြီးတော့ဘာသာတရားလည်းပဲတကယ်လည်းကန်ဆိုင်ကြတယ်သရတရားကောသရတရားလည်းသိအကောင်းတယ်သရတရားကသိအကောင်းတော့သူတို့မှမတိမတာဘာအားနည်းတော့ဆိုတော့ပညာမသွားအားနည်းတယ်အဲ့ဒီကောင်ကပညာဘယ်ကောင်အားသာအာရိယန်ကြီးကပညာတရားသိကောင်ဒီကောင်လက်တွေ့သူတည်တနာလောက်တဲ့ကောင်စူးစမ်းတဲ့ကောင်တဏှာနဲ့မနေဒီကောင်နဲ့ရှောက်သွားတဲ့ကောင်တိုက်ခိုက်နေတဲ့ကောင်လေတခုခုအမျက်ရမယ်ဆိုရင်ဒီကောင်နဲ့ risk လုပ်မဲ့ကောင်လေအရေးဆုံးမဲ့ကောင်လေအဲ့ဒီတော့သူတို့ဒီမှာအာတာချက်အာနာချက်တွေရှိတဲ့ထဲကသူတို့လိုက်ကြည့်တဲ့အခါမှာဂေါတမဗုဒ္ဓကဉာဏ်ပညာကြီးရမှာလဲသိကောင်နေတယ်တတိကောင်နေတယ်ဒါအာရိယန်ကြီးချက်ရတာစူးစမ်းမှုသူတည်တနာပြုတဲ့နေရာမှာလည်းသိတော်တယ်လေအဲဒါအာရိယန်ကြီးချက်သူရတာဟုတ်နော်အဲတခုခုဖြစ်ပြီဆိုတော့အရေးဆုံးမှုရတယ်လက်မနေဘူးဟုတ်တယ်ပေါ့သူဇနီးတွေသားမယားတွေသူပြစ်ထားခဲ့တာကိုအရေးဆုံးတာဟုတ်တယ်ပေါ့လားအဲ့တော့သူတို့လိုက်ကြည့်တယ်အရေးဆုံးရခြင်းလည်းဒီကောရမကလက်မနေဘူးတဲ့ကောရမကစူးစမ်းမှုလေသူတကယ်စူးစမ်းသူတည်တနာလုပ်တာလေတတိလည်းကောင်းနေတယ်သူစီးရဲစရလည်းသူကျွမ်းနေတယ်အဲ့ဒီအမွေတွေသူပဲရလဲဆိုတော့အာရိယန်နေစီကသူယူခဲ့တာအဲ့ဒါတွေမကဘူးလေသူကဘာတွေဖြစ်လာဆိုဒရာဗီဒီယန်နေစီလေသူကယူသားမှုကိုင်းဆိုင်မှုတီးခံမှုဘာသာတရားကိုင်းဆိုင်မှုသရတရားအားကောင်းမှုကိုရင်းစာနာမှုတွေလည်းပဲသူကရခဲ့ပြန်ရောတဲ့အဲ့ဒီတော့ယဉ်ကျေးမှုနှစ်ခုကြီးကပေါင်းစည်းထားတာတည်းကလေအကောင်းကြီးကြီးပဲသူရသွားတယ်တဲ့ရသွားတော့ရလို့အဲ့ခေါရမဗုဒ္ဓတိတ်တော်တယ်အဲ့တော့သူတို့ကလေးသိချင်းနဲ့ကဘာတသိန်းကိုလက်မခံနေတော့အဖြေတစ်ခုလိုက်ရှာတယ်။ဘာလဲဆိုပေါင်းဆက်ရင်ချင်းမူနေရနေပြီးတော့အကောင့်နေစုပြီးယူနိုင်ခဲ့လို့တော်တယ်။ယုံချင်းယုံမယုံချင်းနေဒါကိုဒီတိုင်းမထား။ဘုရားဘာသာလားဦးစင်းငင်းစရာလည်းမလိုလေးသိချင်းကဘာတသိန်းဖြေခဲ့လို့ဦးစင်းမဟုတ်ဘူးလို့မပြောပါဘူး။ဓမ္မသိပ္ပံပညာဆိုရှင်းပြမရလို့ဆိုရှင်းပြတဲ့အနေနဲ့ approach လုပ်တယ်။အတော်တော်လေးကောင်းတာပဲ။အမွေတွေရလိုက်တာ။သားသမီးတွေလည်းပဲအဲ့ဒီတိုင်းပဲ။ဥစဉ်တော်တော်များများအိမ်နေရောက်တဲ့ခါမှာခဏပြောတယ်စင်ကာပူရောက်လာတယ်ပေါင်းဆက်ရင်ချင်းမှုဟောဒီစင်ကာပူရီယန်နေရှင်မှာကောင်းတာတွေအများကြီးရှိတယ်နော်ဒီနိုင်ငံပေါင်းစားဒီလောက်ထိရောက်နေကောင်းတာရှိလို့ဥစဉ်တိတ်အိတ်တမရှိမှများတယ်ကောင်းတာတွေအများကြီးပဲအဲ့ဒါလေးတွေယူရမှာတပြင်ဥစဉ်တို့မွေးရပါမမရင်ချင်းမှုပါပေါ့မြမရင်ချင်းမှုတွေမှာတန်ဖိုးရှိတယ်အများကြီးပဲအဲ့ဒီတော့ဒီတိတ်တထမင်းသားလို့ကောရမဗုဒ္ဓလို့ဥစဉ်တို့ကဘာတွေလိုလာလို့ဆိုမတူညီတဲ့ပေါင်းဆက်ရင်ချင်းမှုရင်ကောင်းတာတွေတော်တော်များများယူနိုင်ရမယ် adapted လုပ်ရမယ်ကိုယ့်ဟာကြီးကိုထောင်းထောင်းကြီးလုပ်ထားလို့မရဘူးငါရင်ချင်းမှုကအကောင်းဆုံးလုပ်လို့မရဘူးဦးစင်းတို့ရင်ချင်းမှုကအကောင်းဆုံးဟုတ်ကမဟုတ်ဘူးဒါချင်းဘယ်ရင်ချင်းမှုကအကောင်းဆုံးလို့ဘယ်ရင်ချင်းမှုမှအကောင်းဆုံးမဟုတ်ဘူးကမ္ဘာကမိုင်းကိုပြန်ကြည့်ပေါင်းဆက်ရင်ချင်းမှုတွေကအကောင်းဆုံးတွတ်ပါလေအာသာချက်တွေပေါင်းသွားတယ်ဟုတ်ပြီနော်ဦးစင်းကလေးတွေအားလုံးဦးစင်းအမြင်နဲ့ဦးစင်းဒါကိုပြောတယ်ရှင်ချင်းမှုရင်ထိတ်တိုက်တွေးပြီမာမာကြီးမလုံနဲ့ငါဟာမကောင်းနဲ့မလုံနဲ့စင်ကာပူရီယန်နေစီကနေကောင်းတာတွေအများကြီးရှိယူတာ adapt လုပ်တာအဲ့ဒုပမာရှင်ချင်းမှုကနေပြီးတော့တန်ဖိုးဖြတ်မြင်ရတဲ့အ
အမှုရဲ့နှစ်တည်ခြင်းမှုတွေအများကြီးရှိမပြောင်းစင်နဲ့ပေါင်းဆက်ရှင်းထားလိုက်အဲ့ဒီကလေးကလူတော်ဖြစ်လိမ့်မယ်ပညာရေးမှာပဲဖြစ်ဖြစ်ကိုချင်းတရားရေးမှာပဲဖြစ်ဖြစ် moral ပဲဖြစ်ဖြစ် ethic ပဲဖြစ်ဖြစ်အဲ့ဒီကောင်ထိတ်ရောက်သွားလိမ့်မယ်သူများနဲ့တော့တူချင်မှတူမှာအဲ့ဒီကောင်ထိတ်ရောက်မကောင်းပါအဲ့ဒီလူပဲပေါင်းဆက်ရင်ချင်းမှုရင်ချင်းမှုပေါင်းဆက်ပြီးဆိုရင်မစွန်မှုဆိုတဲ့ကလေးကလည်းပဲသုံးမရအောင်ဖြစ်လိမ့်မယ်သူပါလေပမာစီကလည်းပဲသူကသုံးမရတဲ့ရင်ချင်းမှုတွေသဲလာတာတော်တော်များသုံးလို့မရတဲ့ရင်ချင်းမှုတွေအဲ့ဒါသူမေးလို့မရဘူးဟာငါရင်ချင်းမှုဆိုသူဆွဲထားတာတရုတ်တေစီကလည်းပဲသူကအတူခိုးကသူအတူခိုးရမှာလေတကယ်တမ်းအတူခိုးရမှာလေမဟုတ်မဟုတ်တာတွေသူတူခိုးလိုက်တယ်ပမာရင်ချင်းမှုတွေလည်းမကောင်းတာတွေသဲခဲ့တယ်မကောင်းတာတွေစုရပြီဆိုတော့အဲ့ဒီကောင်ကတိတ်ချမမဟုတ်ဘဲကောင်သူကံလေးကောင်းတော့မှအသက်ရှိချင်မှရှိမှာဟုတ်တယ်နော်အဲ့တော့မစွန်ဘူးလည်းပဲမြားတယ်ယဉ်ကျေးမှုပေါင်းဆက်တဲ့ခါမှာအဲယူတတ်ပြီဆိုရင်လည်းပဲဦးဇင်းတို့ဒီမှာဦးဇင်းတို့တိတ်တထမင်းသားသူမဟုတ်မြတ်စွာဘုရားရှင်ဂေါတမဘုဒ္ဓဒီယဉ်ကျေးမှုအာရိယနဲ့ဒရာဘီပေါင်းဆက်ခြင်းမှုရှိရနေပြီးတော့ကောင်းတာတွေရွေးယူခဲ့တဲ့အတွက်အထွတ်အထိပ်ကိုရောက်သွားတယ်ဂနေခေတ်ဂနေကဘာ globalize ကဘာအဲ့ဒါပဲအားရင်ဦးဇင်းတို့မကောင်းတာတွေကြီးရမှာဆိုကြပါဦးဇင်းတို့မြန်မာယဉ်ကျေးမှုမှာဦးဇင်းပြောခဲ့ပြီမကောင်းတာတွေရှိတယ်တာရကအနေနဲ့ဦးဇင်းတို့ပြည်သက်တယ်တယောက်တော့ပြောကြည့်စမ်းပါဘာတွေမကောင်းတော့ပြောရဦးထင်တယ်နော်ဦးဇင်းတို့တိတ်ဖော်မပြောဦးဇင်းပစိုးကြီးမကြိုက်ဘူးပစိုးဝတ်တဲ့ယဉ်ကျေးမှုကြီးဦးဇင်းတို့အမြင်နဲ့မျက်စိနဲ့မှယဉ်ကျေးနေလို့သာ哦တကယ်တမ်းကသူကတိတ်ဘာမဖြစ်ဘူးပေါ့ဦးဇင်းတို့ဆိုတာတက်တောင်းတက်တာလည်းမဖြစ်ဘူးလုံးလုံးချုံချုံလည်းမဖြစ်ဘူးအလုတ်ရဲ့အကြီးရဲ့ကြီးရဲ့ဆိုဒီထမိန်ရဲ့ပစိုးတွေယူဆိုင်နေရတာတခုဒီပြေးချက်လွှားချက်နဲ့တကယ်တမ်းဒီဟောဖြစ်လာပြီဆိုအဲ့ဒီပစိုးရင်ကြီးမှုတွေသိမ့်မကောင်းအိမ်နေုံတော့ပဲဝေလို့ကောင်းတယ်ဦးဇင်းတို့တွေ့တယ်ပေါ့လေအဲ့ဒါလိုပဲပေါ့တော်တော်များများတွေဦးဇင်းတို့ယဉ်ကျေးမှုတချို့တွေကဒီခင့်နဲ့သိအာမဝင်ဘူးဒါတွေသိဆွဲထားကြလည်းမလို့ဘူးသိပြီလို့ဦးဇင်းတို့ပြစ်ပယ်ကြလည်းမလို့ပါဘူးဟုတ်တယ်မလားအဲ့တော့ဦးဇင်းတို့ဒီဒုတိယမိကုံတွေခေါရမဘုရားဘာကြောင့်တော်တယ်လို့ဦးဇင်းတို့ကိုရင်ဘဝကသင်ခဲ့ရတာကတော့လေးတင်ချင်းနဲ့ကဘာတသိမ့်ဖြစ်ခဲ့လို့ဒါမျိုးဦးဇင်းတို့စားလေးဖတ်နေတဲ့သူတေသနာပိုင်းတွေပါလေနည်းနည်းလိုက်သိပ္ပံပညာရှင်တွေရဲ့သဘောတရားသိပ္ပံကိုလေ့လာတဲ့ဘုရားဘာသာတွေရဲ့သဘောတရားတွေကိုလေ့လာတဲ့အခါကျတော့သူတို့ကဘာကိုအတည်ပြုခဲ့လို့ဆိုပုံဆက်ရင်ချင်းမှုတွေကြတယ်ကောင်းတာတွေရွေးယူခဲ့လို့ခင်ဗျားတို့လက်ခံလားရှင်းလို့ရတယ်နော်အပြည့်ရှင်းလို့ရတယ်လေးသိင်ချင်းတဲ့ကဘာတသိန်းကဒုတိယဘောဟဲ့အောင်ယင်ဘောကငါမယုံဘူးဆိုတဲ့ကောင်ဘာမှပြောလို့မရတော့မယုံရင်မင်းဘာနဲ့တက်တယ်ပြအဲ့ကိုယ်ကလည်းတက်တယ်ပဲရှုပ်ကုန်မြဲအဲ့ဒီမှာကျွန်တော်သိပ္ပံနေကြပါပေါင်းဆက်ရင်ချင်းဘောကအကောင်းနေဆိုပြီးယူခဲ့တယ်ဒါပဲအဲ့ဒီနေရာမှာပဲတိတ်တထမင်းသားကသုံးမရတဲ့လူတယောက်လည်းဖြစ်ကောင်းဖြစ်သွားနိုင်တယ်နော်အဲ့ဒီတတိယအဲ့ဒီဒရာဗီဒီယန်အေးဇီယန်နေတတိမရှိတာတွေဘာတွေသူကယူခဲ့တယ်ဒရာဗီဒီယန်အေးဇီယန်နေသူများပုံကကျွကျော်လိုချင်တာတွေဘူးကြချင်တာတွေအနိုင်လုချင်တာတွေအဲ့ဒါတွေယူပြီးပေါင်းဆိုင်လဲအသေးတဲ့ထပ်မင်းကဘာမှလုပ်ရအောင်မသုံးရမှာမဟုတ်ဘူးဟုတ်ပြီနော်အဲ့တော့ဦးဇင်းတို့ဒီဒီအဖြစ်အတွက်ရှင်ချင်းမှုအရာစာပေရဟုတ်ပါတယ်ပါရမီ6ပါရမီ4သိန်းချစ်ကပါတဲ့ဒါမဲ့လို့ဦးဇင်းတို့သိပ္ပံနေကြဆိုရင်တော့ဦးဇင်းတို့ပိုဘီကျူဆိုက်ဦးဇင်းတကာကမတွေကလေးတွေလည်းပဲကလူဆိုက်ကဘာ globalize ဖြစ်တယ်ရှင်ချင်းမှုလည်းပဲပေါင်းဆက်တယ်အကုန်ပေါင်းဆက်တယ်မရဘူးတိတတ်ညီနေလို့မရဘူးရောမှာမကြဘူးတစ်ဆက်နှစ်ဆက်ပဲခင်ဗျားရှင်ချင်းမှုဘလောက်ထိန်တယ်ခင်ဗျားတို့သာသမီပဲထိန်မယ်သာသမီညီးကမထိန်ဘူးသူတို့ကသူတို့ဘွားနဲ့သူတို့သွားမှာအဲ့တော့ဘာပဲဖြစ်လို့ဦးဇင်းတို့ပေါင်းဆက်ရှင်ချင်းမှုကိုယူနိုင်စိုးစိုးယူရင်ညနေခေရောက်တာပဲဒါပဲသိပ်ဖက်ပြထားလို့မရဘူးဒီကဘာမှာအဲနောက်ပိုင်းဦးဇင်းတို့အဓိကကြတဲ့နေရာကိုတွားချက်ဆိုဘုဒ္ဓဘာသာဝင်သူများစပေရဦးဇင်းတို့ကိုရင်ဘဝကလိလခဲ့တယ်တခါတမိုက်လည်းတည်တယ်ဖះအဆုံးမတွေကို၃မျိုးခွဲတော့ပိဋကတ်၃ပုံဆိုဖြစ်တယ်ဟုတ်လားပိဋကတ်၃ပုံဆိုပါတယ်နော်ဝိနည်းသုတ်တံပိဓမ္မအဲ့ဒီဟာကဦးဇင်းတို့တတိယသင်္ကန်းနာမှာခွဲတာနော်တန်ခါ400ချုံတတိယသင်္ကန်းမှာခွဲခဲ့တာတတိယသင်္ကန်းမှာတိုင်ခင်ကသုတ်တံဝိနည်းပြီးမှာရှိလားသူဘာပဲရှိလဲဓမ္မနဲ့ဝိနည်းရယ်နှစ်ခုလည်းပဲရှိအဲ့တော့ပထမသင်္ကန်းနဲ့ဒုတိယသင်္ကန်းတိုင်စင်မှာကဓမ္မနဲ့ဝိနည်းရယ်ပဲရှိတယ်အဲ့တတိယသင်္ကန်းကကျွန်တော်ကဦးစင်းအမြင်ကိုပြောတာနော်
to attract the pyang lu da thama na winya so na ne yu ni lo ta phu ni ya tua di a so ma lo a so ma wa tu o blo le lo pyang lu sai wan sa attract pyang lo a ma so tu myo pyan khwe de winya a dhamma o dhamma he abhidhamma he dhamma na winya winya la winya dai tha da dhamma le ko tu sai lai da dhamma so na ne ne yu da Hello, do a two sunny piano piano like a big dama, a big java. Dalona, call me a dad, hotamola, wonderful fiena. I don't nearly attractive piano, let a daddy at the end, and sappy rose, you know, the big at dome bones, rapture. Can nejaro di dana, so mati, dome you go back. Who's no kinet? Do me and Buddha Badam, who the Ludiosi and a G and Messi and Pianquero, who's no detained dome you today. By let's say, legendary Buddhist teaching. Lekamu kadena. Siaro rizun lekamamu. Uzen pamajima hoin siaro rieta roselin uzen. Eraga, the academy intellectual level mawe to lekandara. Publicum bio yeru. To the chulung have only a dee. Dee me doom a bio yeru. Bio leg, how do they do the dukayamabo? Legendary Buddhist teachings. Tanai San Buddha so much. Puni Jin Eleme, Namle Punya do Sejan and Seleme, Tamamo, Anavain Puesigaleme, the legendary Buddhist teachings were war I go. Be kind on Kailima, Tamamo Kene Baukong Baulema, and Singapu Maram Baula Bulutine, and number take a legendary Buddhist teaching. Tanai San Sabiri. Number Nigga, Masu, a Dweko. Philosophical was so so intellectual Buddhist teaching was so so. Do philosophy lo le tong lo ya intellectual lo le tong lo ya. Number 3 ga raw let twi cha le Buddha ba ga tu ga practical Buddhist teaching. So we need a we need ma le u chin lo byo sa le nya ji shi de. U chin ka ka ma ni le ma ti de. Ba le we need thi de ta ta nan thi dan cha u la. Ma ni cha u la. Cha u le no. Pembalut itu jauh le, balik lu kena tadi entah bawa wara apa macam. We need di ma tanah di deh, hodam mula. We need di tanah ayat bed deh, hodam mula. Kalau we need sabar, tanah itu biar macam ho. Pemasa kahne biar yo. Acik aku beri mula. We need acik aku beri le. Di deh boi pembalut biar jom biar sama. Puas si bo, acik aku beri. Hello, English look your problem. Constitution. How to abort constitutions are at the ball? How you know? We need good, we need any better. Dalibo was an interpreter to the command and a lay Nalamuri, Lulu Lulu Tare, Tadana ye at the Tadana Swate Usino, community ye at the Babe. A so much a gentleman lumishi, a so much party vishima. Take him, Shimola. Eddie is so much, Eddie is so much, Jin don't lose him to a David Sidao. Solorato, the constitution, so that the society at the Babe. That we need Malam Hopa, you know, Bali Lubiolo, that we need Lutina, Nangamo, Nangan Degabale. English Lubiolo constitution ball. Pamalo Jaro, Fazibon Chigan Ubre ball. You know, Fazibon Chigan Ubre, BV Lubiolo, no? Could be Doyola. Jesus lu pido abi lu jare, so tu seno nengah antek sila ibu, na? How deh tua? First ibu cikang ubre dia deh. We need the other. How we eat aja so? Ada seno kini tua maga, bego tua malu seno. Dana isanet sampai barido. Nau puan dah, na? Seno nenele, kau puan dah macam mana? Pramau seno saji sebuat. Terus lekam mahu, tapi pansiru macam ini legendary, na, luar tradisian segari pio, tradisian luar segari pio, mahu bul, macam ni mula macam mahu bau, macam apa ni mara, dah macam ya kain orang tak ini mara, eri do, di kebahaga, tapi pansiru macam ini, cuka, pura bahasa ulai lay sahre, tapi pansiru lewe, tambah utara sura ludiya. Tapi apa yang jauh aye? Letu je ada pura pada awak ni kan? Paritam mana lulus?
ဒီဥစဉ်လို့စက်ကြီးစက်ပွဲလို့ငါးရ50တို့ဝင်းနီးပထမပိုင်းတို့ဒါတွေအားလုံးကိုသူတို့ကလက်ဂျင်ဒရီထည့်ပစ်ထားတယ်ရှင်းလို့မရဘူးဘာလို့လို့လက်ဂျင်ဒရီထည့်လိုက်လို့ဥစဉ်တို့ဒီစာပေမှာသွားတယ်လားလို့ဆိုတော့မမှားပါဘူးဥစဉ်တို့ဝမ်းမနေပါဘူးသူတို့ဘာလို့လက်ဂျင်ဒရီလို့ပြောတာလဲရှင်းမရဘူးတက်တည်တာကလည်းရှင်းလို့မရဘူးအဲ့ဒီတော့ တခါလေဥစဉ်စိတ်ပြတယ်မဂဇင်းတွေမှာအဲ့ဒါတွေမေးကြလို့ရှိသေးတယ်ဖီးယားရဲ့ပြောတော့37ချောင်းလို့ရက်ဆက်ရှိပြီလို့ရည်ကြီးလို့လားလို့ဥစဉ်တော့ဒါပဲမေးပါတယ်ဖီးယားတော့ဖီးယားဆိုဖီးယားရဲ့ရက်တော့17ချောင်းရှိတယ်ဆိုဟုတ်သလားဘယ်လောက်ရည်ကြီးလို့လဲလို့ဒါကြီးကဟုတ်တော့မင်းဘာဖြစ်မလို့မဟုတ်တော့ဘာဖြစ်မလို့လို့ဒါတွေကငါတို့သူတော်ကောင်းဖြစ်ဖို့နဲ့ဘာမှလည်းဆိုင်ဘူးလို့ထမ
လက်ကျင်ဒီတဲ့ကိုထားလိုက်ပြိမအနဲ့ဒါပဲတာတာလေးထား78တောင်တော်တော်မြင့်တယ်နော်ဖရာရဲ့78တောင် Now တခါကြီးတယောက်ပဲဟိုအိမ်တကမာကြီးအိမ်မှာစွန်စားသွားတော့မေးတယ်မြတ်စွာဘုရားရဲ့ဒီစွဲတော်တွေအကြောင်းအာဒါလည်းပဲသူတို့ကောင်ဖြစ်ဖို့မဟုတ်ဘူးစွဲတော်တိတ်ကြည်လွန်းတယ်တိတ်ပန်သွားတော့ဆောင်ဝင်နေပြောတော့ပါတော့စင်သူမဟုတ်ကချီချီသိဆန်တကောင်ရဲ့တွားဖြစ်ဖို့များတယ်လူရဲ့တွားတော့ဖြစ်နိုင်ဒါလည်းပဲတာထာဒါကဥစဉ်လို့ပြီးတော့ဆက်မယ်လေ devotion နဲ့ကိစ္စကိုဆက်မယ်လေအဲ့ဒါတွေဥစဉ်ပြောတာယုံဒီမယုံဒီအသာထားဒါတွေ legend တွေမှာထားခဲ့ဥစဉ်တို့ဘာ focus လုပ်မှာဒါကငါ့ကိုဘာပေးမှာလဲသူတော်ကောင်ဖြစ်ဖို့ပဲအဲ့ဒီဆုံးမနာဥစဉ်တို့လိုက်ရအောင် legend တွေတော့တိတ်မလိုက်နဲ့ဟုတ်လားဥစဉ်တို့ချိန်သိမရှိဘူးအနောက်ပိုင်းအတွေးခေါ်အတန်နဲ့စာပေကိုတွားကြည့်ပါလေတော့ပြောရမှာတော့အားနာကြပဲဗိဓမ္မာပိဋကတိခုလုံက philosophy တွေကြီးပဲမသိလို့ဘာဖြစ်မလဲဘာမှမဖြစ်ဘူးသူမင်းစားရတယ်ရှိတယ်နိဗ္ဗာန်လည်းရောက်နိုင်တာပဲဒါပေမဲ့လို့ philosophy ဒီကနေ့ကဘာမှလည်း philosophy ပညာရဲ့တစ်ခုသိရင်တော့ကောင်းတယ်နောက်တုတ်တန်ပိဋကထဲမှာလည်းကျွန်တော်အများကြီးပြောဇမဆလာတုတ်တူတယ်ဒိဋ္ဌိ62ပါတော့လေကြားဘူးတယ်မလားဒိဋ္ဌိ62ပါတခါကြီးဒီကမာကြီးဒိဋ္ဌိ62ပါမသိလို့ဘာဖြစ်မလဲဘာမှမဖြစ်ပါဘူးဒီရင်တော့မှငါဂျင်း62ပါတယ်ငါဗိထိန်နဲ့ပါဘလုံးတွက်လာမှမတော့ပြက်တလာတက်ရတခုလို့ဖရာညနေပိုင်းပစ်တီကတ်ဟာဒိဋ္ဌိ62ပါတယ်ဝယ်မင်းသွားပြီလားအာဟုတ်ပြီဒါကလည်းပဲဦးဇင်းတို့ပြောတော့ဘာ philosophy ဘာစာပေလဲလို့ဆိုတော့ philosophical puri စာပေအရေးကြီးလားလို့ဆိုတော့မစိုးဘူးလောက်ပဲဖြစ်ရမယ်အရေးကြီးလားလည်းမဟုတ်ဘူးပိဋကတ်သုံးခုကြီးကိုနော်ဦးဇင်းတို့ချုပ်နေတာ legendary စာပေလူဝတ္ထိဆန်စကားပြောထိဆန်လူစကားပြောအာပြောလို့မရဟုတ်တယ်လည်းပြောမဟုတ်ဘူးလည်းမပြောတာလေးထားရအောင်ကွာ legendary ကွာဒီအတွက်အချင်းကုန်ခံမနေနဲ့ကွာရက်စချစ်တောင်ချစ်ချင်ချစ်ချင်ငါလည်းမဆန်ဘူးကွာရှိလည်းပဲငါဒီတိုင်းမှမရှိလည်းဒီတိုင်းပဲဒါမှလို့အရေးကြီးတာတွေကြတော့ဘာဖြစ်လဲ number 3 practical အဲ့ဒါဒီဘုရားပါရဲ့အနှစ်သာရကေပြောကြည့်ဦးဇင်းတို့ပြည့်တဲ့ဘာတွေလို့ practical buddhist ဆိုတာပါpractical buddhist teaching ဆိုတာဘာလဲပိဋကတ်သုံးပုံလေးထုတ်ကြည့်သိမမြအောင်ပြောကြည့်စမ်းပါတယောက်လောက် volunteer လုပ် practical buddhist teaching ဆိုတာဘာလဲတော့တခုလောက်ပြောကြည့်ကိုရမြေလုံးစမ်းပါအောင် practical buddhist teaching number 1ဝူးဝူးမကြည့်နဲ့မင်္ဂလာတုတ်ကြည့်လိုက်အတူ analyze လည်းမလုပ်ပါနဲ့ legend တွေလည်းမထည့်ပါနဲ့လူမိုက်မပေါင်းနဲ့မပေါင်းနဲ့ပေါ့ဒါပေါ့သူက philosophical side လည်းမဟုတ်ဘူးနော်အဲ့တူ analyze လုပ်လို့လည်းသိမရအောင်ဘောင်းလူမိုက်နဲ့မပေါ်မှာတော့ပေါင်းတယ်ကွာအဲ့ဒါဒုက္ခရောက်မှာပေါ့ပေါင်းတော့ဘာဖြစ်မလဲ तू analyze သိလို့ဆရာမလို့ तू practical မပေါင်းနဲ့မပေါင်းလိုက်ပြီးတော့ဟုတ်တယ်ဒီကောင်လူဆိုးပေါ့ဒီကောင်နဲ့ပေါင်းရင်တော့ပြဿနာတစ်မျိုးတစ်ပုံကတက်မှာပဲအဲ့မပေါင်းမနေလိုက်ပေါ့ဒါ practical သူတို့ကောင်ကဒီကောင်လူတော်ပဲအလို့ရှင်ဆိုရင်ဒီ boss ကလူတော်ပဲကွာသိပြီ analyze လုပ်နေပါတယ် तू နဲ့တက်အောင်တော့ပေါင်းလိုက်ပါသိခံလိုက်ပါတက်အောင်တော့ပေါင်းလိုက်ပါအဲ့တော့ဆိုရပါဆိုမင်္ဂလာတုတ်တို့ဟာမျိုးကတကယ်လက်တွေ့ကြတဲ့ practical buddhist teaching နောက်သွားလိုက်အောင်အများကြီးပဲမေတ္တာတုတ်ယွယုံနေတဲ့လောက်အလုံးမဖြစ်ဘူးနော်မေတ္တာတုတ်တကယ် practical တကယ်ကမေတ္တာပွားနေလိုက်ဒီမှာစိတ်လေးချမ်းသာပြီးနှုတ်ညံ့တာတတ်တော်တွေအဲ့ဘေးမှာပပလဲမှာတတ်တော်တွေအများကြီးပဲစိတ်ထဲမှာခံစားလာတာမေတ္တာတုတ်လို့ဟာမျိုးကောက်ကျင်လိုက်ဒါလည်း practicalအနောက်ရှိတဲ့အုံတိမ်ကလောက်ပါတော့တုတ်ဟုတ်တယ်မလားမိဘတရားတာသမိဝတရားဦးစင်းတို့မှာနည်းနည်းလွဲချော်နေရတယ်က
ကိုယ်ယုတ်ကာယလေးတွေဖြစ်နေအများကြီးဥစဉ်ကိုယ်ယုတ်ကာဖြစ်တဲ့တခုပြောမှာဥစဉ်အဲဒီလေးတန်းအောင်လို့ဥစဉ်မိပါတယ်အကြောင်းထားနေတော့ဥစဉ်ကြောင်းထွက်တယ်ကြောင်းထွက်ပြီးတော့ဥစဉ်ဘာလုံးလုံးဆိုတော့အဖေနဲ့တကကြီးနဲ့လိုက်ပြီးတော့ဥစဉ်တောင်းလို့လုပ်တယ်15နှစ်ထိရောက်သွားတယ်တကကြီးကနည်းနည်းအသိရှိတယ်လို့ဆိုတော့သူစိတ်မကောင်းဘူးသူ့သားကိုတောင်းလို့ခိုင်းနေရတာသားတယောက်ရှိတာကိုသူကလည်းကြောင်းထားမပေးနိုင်အဲ့တော့သူကဘာစဉ်းစားလဲလို့ဆိုတော့အဲ့ဒီချိန်မှာကံကောင်းတာကသာသနာတက္ကသိုလ်ကြီးကောက်ဖွင့်တာမင်းကောင်းဆရာတော်ကြီးကအဖေရဲ့တိုးတော်တော်သားပဲဒါမှမဟုတ်သူကအဲ့ဒီဟာကိုသူတိတယ်သူကခင့်နေတယ်လို့ဆိုတော့ဦးစင်းကိုခေါ်ပြောတယ်ဟဲ့ကောင်လေမင်းကတက္ကသိုလ်ပညာတော်ပေးနိုင်မှာကငါတော့ပတ်စံမချိဘူးမင်းဘုန်းကြီးကိုဘုန်းကြီးတက္ကသိုလ်တက်တယ်အဲ့မှာမင်းလောကရပညာတွေရောဘုန်းကြီးပညာတွေကုန်တက်မှာလေဟာဟုတ်လားဦးစင်းဘာမှမသိဘူးအဲ့ဒါဆိုဝင်မယ်တချို့ကဘုန်းကြီးဘာလို့ဝင်လာတော့မင်းပြောလို့တော့ခက်တယ်ကျုပ်အဲ့ဒီမှာပညာသင်ခြင်းလုံးဝင်လာတာတန်တရာထွံ့မြောက်တာတွေဘာတွေမသိဘူးကျုပ်ဖေးရပညာမပေးနိုင်ဘူးလေဘုန်းကြီးကဘာပညာသင်လို့ရမှာအဲ့မှာကောက်ဝှချတာအဲ့မှာဦးစင်းမိုးခင်မှာဘာဖြစ်လာလဲဆိုတော့ဦးစင်းအမေက15နှစ်လောက်လည်းရောက်လာရောမိဘကိုတရားငါဘာမှတ်မိသေးလားဒီကမိုင်းလေးဟမ်နောက်ဆုံးကိုတရားပါလားထိမ်းရခြင်းလေဝငါတတိယကိုတရားပါလားမကောင်းမြတ်တာကောင်းရမယ်အတက်တင်စီတတိယအတက်တင်စီနော်အမေကလွဲသွားတာပြောတာအမေကဦးစင်းကိုတက်တင်စီဆိုတောင်းတော့ဖြည့်မပေးနိုင်ဘူးတိုးရဲ့ကြည်လက်တဘာဝလေသူလည်းပဲ၄ဒန်းလောက်ပဲပေးနိုင်တယ်ဒါပေမဲ့၄ဒန်းပဲဦးစင်းပညာတက်ရရောမှာတော့ဦးစင်းတို့အလုံး၄ဒန်းတော့အောင်ရတယ်တပြည့်လူတွေမအောင်ဘူးမအောင်အဲ့တော့အမေကဘာလုပ်လဲ၄ဒန်းအောင်လို့သူပညာတက်ပြီလို့ထင်နေတာအဲ့တော့ဦးစင်းလည်း15နှစ်လောက်လည်းရောအမေကဘာစဉ်းစားတော့သူကကောင်မလေးလိုက်ကြည့်နေပြီငါသားနဲ့ပေးစားအောင်ဆိုတော့အဲ့မှာကျုပ်ကအမေခမရတောင်းနေမကြော်နဲ့ပညာသင်ပေးဖို့ရကြတော့ခမရတော့မပေးနိုင်မနဲ့မိမပေးစားဖို့ရှင်လောက်တာမဖြစ်ဘူးဆိုကြောင်းမှထွက်ပြီးကိုယ့်ယုတ်ကဖြစ်နေဖြစ်ရမယ်တတိယတောင်းကိုအမေကတော့မသိဘူးဘုရားပါတော့ဘုရားပါလားမသိဘူးသူကနောက်ဆုံးတောင်းကိုသူကကျန်းနေသူဖြစ်ရမယ်ထင်နေတာအဲ့မှာသူကလိုက်ပြီးတော့ကြည့်နေသူသမီးတွေလည်းမေးနေငါသားနဲ့ပဲကောင်မလေးနဲ့တင်းတော်မှာတော့အဲ့မှာဖေပြောဟေးကောင်မင်းမဖြစ်တော့ဘူးဘုရားကဘုမဖြစ်တော့မဲမရတော့အဲ့လိုဖြစ်နေအဲ့မောင်စင်ကောက်ပါအဲ့မှာကျေးဇူးနဲ့တောင်းဝတရားတွေဥစ္စာတွေနေမှာသွားကြည့်ကိုယ့်အကားတွေအများကြီးရှိသေးတယ်တတိယတောင်းမကြည့်ဘဲနဲ့သူကပြင်စမတောင်းကိုကြော်တာအဲ့တော့အဲ့ကလေးတွေရဲ့မိသားစုနေထိုင်မှုပေါ်လာတယ်ကိုယ့်အကားလေးတွေဖြစ်နေမှာပေါ့ဟုတ်တယ်မလားအဲ့တော့ဆိုချက်ဆိုဥစ္စာတို့ဒီရှင်ကျင်းမှုဒီလက်တွေ့ကြတဲ့အဆုံးအမစာပဲအဲ့ဒါတွေက analyze လုပ်ဆရာလည်းမလုပ် legendary လည်းဘာမှမလုပ်သူကျင့်ရမယ့်ဟာတွေဟုတ်ပြီသင်္ကလောဝါရတုတ်တို့မင်္ဂလာတုတ်တို့ကျင့်နေမင်္ဂလာတုတ်တို့ကျင့်နေတာကျင့်နေတော့တော်အဆင်ပြေတယ်တော်တော်အဆင်ပြေတယ်သိတယ်မဝေပါနဲ့ကျင့်နေကျင့်လိုက်ဒီရက်ပုံပြီးဆင်းမြင်နေသေးလားနိဗ္ဗာန်သွားမှာလားရှိသေးတယ်ဘာကြံသေးတော့မဟာတတိပဋ္ဌာနာတုတ်ရှိတယ်နော်နိဗ္ဗာန်သွားဖို့ဆိုရင်မဟာတတိပဋ္ဌာနာတုတ်နဲ့သွားလောကမှာနေဖို့ရတယ်မင်္ဂလာတုတ်တော်တော်အဆင်ပြေနေပြီနေနေတောင်းကြည့်လာပြီဘုရားလေးတွေရှိလာပြီကိုယ်ဘုရားသူ့ဘုရားတွေရှိလာပြီနားလည်းဘုကျင့်သုံးမှုပိုင်းတွေလုံလိုက်ဟာသင်္ကလောဝါဒတုတ်လည်းတော့ကောင်းနေပြီအမောဟေးငါတို့ထီရောက်အဘုရားဘာသာတရားအနေနဲ့ဒီလောကကောင်းဆိုင်နေတော့မကျင့်နိုင်ဘူးနိဗ္ဗာန်တမတ်တဖို့တွေရအောင်သွားမှာတိတ်မလန်းနဲ့လှမ်းကြည့်လိုက်မှာမဟာသတိပဋ္ဌာန်တုတ်ကိုကြည်ညာနာနဲ့သိအောင်လို့မဟာသတိပဋ္ဌာန်တုတ်တိတ်မွေပါနဲ့အဲ့ဒီတုတ်ကပြောတဲ့တိုင်းနဲ့လိုက်လို့လိုက်နိဗ္ဗာန်ရောက်သွားလိမ့်မယ်အဲ့တော့ဆိုကြပါစို့ practical buddhist teachings ဆိုတာဟုတ်တာပေါ့တော်တော်တော်များပါတယ်ဒါပေမဲ့ဦးစင်းနှစ်ချုပ်ရင်၃ခုလောက်ဆိုရင်ခင်ဗျားတို့ဘာမှပြတ်အဆင်ပြေသွားပြီလောကအတွက်မင်္ဂလာတုတ်နဲ့သင်္ကလောဝါဒတုတ်လေးသင်္ကလောဝါဒတုတ်ဆိုလဲတောင်းနဲ့ခွဲထားတာမလားမိဘတောင်းဆိုအများကြီးမဟုတ်ဘူးခင်ဗျားတို့ဇနီးဖြစ်တယ်ဆိုဇနီးတောင်းလေး၅ခုပဲတိလိုက်ပြီးသွားပြီအဲ့လေးနဲ့အဆင်ပြေအောင်လေအမေမင်္ဂလာတုတ်ကတော့တော်တော်လေးများမှာပေါ့အယူရလိုက်ကျင့်တော့အောင်အဲ့တော့မင်္ဂလာတုတ်တို့သင်္ကလောဝါဒတုတ်တို့မဟာတတိပဋ္ဌာနတုတ်တို့အဲ့ဒါလောက်သိရင် practical buddhist တယောက်ကတော့နိဗ္ဗာန်ထိသွားလို့ရသွားပြီဟုတ်ပြီနော်အဲ့တော့ဦးဇင်းတို့ဘာသာရေးဦးတော့ဒီဘုရားစာပေဦးတော့ရေးရေးကြီးခွဲပလိုက်ပြီ legendary ရတတ် now intellectual level သို့မဟုတ် practical buddhist ဒီ philosophical buddhist teaching အတူခုနောက်ဆုံးပိုင်းက practical buddhist teaching အဲ့တော့သူတို့အကျိုးဆက်တွေဘာဖြစ်လဲlegendary buddhist ကိုတိတ် emphasize လုပ်တော့ तू ကဘာလွားဖြစ်လဲမီယိုဖလာကြီးဖြစ်နေတယ်မီယိုဖလာဆိုတာဘာလဲရှေ့မရောက်တာကိုပြောတာချက်လည်းပဲရမ်းနေတာ
လဲနဲ့တော့ဘာလို့မှလည်းမသိဘူးကုသရတယ်လို့တော့ထင်တာပဲနဲ့ပြီးသွားတယ်ငါတော့ငရေကြီးလိုက်မယ်ထင်တယ်တဲ့ထင်ချင်ဘုရားမဆုံးဘုန်းကြီးကအဲ့လိုပြောလိုက်တော့ငါတော့ငရေကြီးတော့မှာပဲစကလုံးကမသေးကြဘူးတော့မှာပဲအဲ့ဒါဘယ်လိုလာလို့ဆိုရင်မြို့ဖလာဘုရားပါတာသူဘယ်လိုမွေးထုတ်လိုက်တာဆိုလက်ဂျန်ဒရီကပေးလိုက်တာလက်ဂျန်ဒရီကဦးဇင်းတို့ဘုရားပါတာဦးဇင်းတို့မြန်မာတွေကတရားတရားသိကောင်း
တဲ့တရားနားတဲ့တရားတွေကသရတရားကောင်းတဲ့တရားတွေသိများတယ်ငကူကသရတရားကောင်းတဲ့လူမျိုးကသရတရားတွေထက်ကောင်းလို့သရတရားအများကြီးဘာဖြစ်လဲသရတရားအများကြီးထုံသွားတယ်နော်တွန့်တယ်လို့ဆိုတာပေါ့တွန့်တာကစာစကားဥစဉ်လို့ခေစကားတော့ထုံတယ်ဆိုတော့ဘူထီရောက်ပါတယ်သရတရားများတော့ထုံပေးပေးဖြစ်တော့မထက်တော့ဘူးနော်အဲ့တော့ဒဏ္ဍာရီဆန်တဲ့စာပေဒဏ္ဍာရီဆန်တဲ့ဘုရားစတိချင်းတွေကဘာတွေတော့ဖြစ်လဲလို့ဆိုတော့မယုဖလာဘုရားပတ္တာတွေဖြစ်ကုန်တယ်သူကံကံရဲ့အကျိုးသိတယ်လို့ဒါပြောတယ်တကယ်လည်းမသိဘူးသူတခုခုဖြစ်ရင်ငရဲကြီးမှကြောက်တယ်တခုခုဖြစ်ရင်သူကနတ်ပြည်ရောက်ချင်းလဲအဲ့ဒါလောက်နေတဲ့ပြီးနေတော့သူ့ရဲ့ဘုရားပတ္တာနဲ့သူ့ရဲ့ကျင့်သုံးမှုရဲ့လက်တွေ့မကြသလိုထစ်ထစ်မြဲမြဲလည်းသူရှိတော့အဒုတိယပုံစံကိုဆက်သွားအတွေ့အခေါ်စာပေရပါရမွေးထုတ်လေအပြောသမားဘုရားပါရမွေးထုတ်သိအပြောကောင်းတဲ့လူတွေကစာရီလဲသူကဖတ်တာအဘိဓမ္မာဆိုရင်လေစိတ်ကဘလို့စေတသိက်ကဘလို့ယုတ်ကဘလို့နာမ်ဘလို့နိဗ္ဗာန်ရဲ့သဘောကဘလို့ပြောလိုက်တာမှုန်းလို့တိကလဲဆိုအဲ့ကောင်စိတ်အရင်တူတာဟာမင်းဒီအဆုံးမကြီးရှောက်ပြောဒီအဆုံးမခေါင်းထဲလည်းမရောက်ပါလားပြီးတော့သူတို့ချင်းသဘောသဘာဝချင်းမတိုက်ဆိုင်ဘူးဆိုရင်ငင်းရင်းနဲ့ရံပြကြကြရောဟာဘုရားရဲ့အဆိုမှာအဲ့ဒါလို့မဟုတ်ဘူးဖြစ်နေအဲ့ဒီတော့ဒတ်သနိကဆန်တဲ့ philosophy ဆန်တဲ့အတွေးခေါ်တွေနဲ့ပြီးသွားရင်တော့အပြောသမားတွေဖြစ်တယ်အပြောသိကောင်းတယ်နားထောင်လို့တော့သိကောင်းတယ်ဦးဇင်းတို့ကိုရင်ဘဝကလေးအဲ့ဒီအပြောသမားတွေနဲ့အများကြီးတွေ့ရနော်သူကတခုခုဆရာတော်ကြီးတွေဆီနေမေးထားတာဒီလိုဒီလိုပေါ့လေအဲ့ဦးဇင်းတို့ဆွမ်းခံသွားရင်မေးတာကိုရင်ဒါတိလားတပိဓမ္မာသဘောမတိဘူးလို့တော့ပြောချင်ကတော့စာတင်စာတင်နဲ့ဘာတွေတင်နေကြတာလဲ။ तू အဲ့တခုလည်းသိပြီတခုလည်းမှတ်ထားတာ။ဒီပြာပြာမင်းတော့ तू လည်းမသိဘူး။ဒါပေမဲ့ तू ကမျိုးလေ तू လူကြီးကိုလူကြီးဆိုတော့ तू တိတယ်လေးမှတ်ထားတယ်ကိုရင်းနေမေးတာ။ခုမှဦးစင်းပြန်ဒီဟာနဲ့ပြန်စံထိုးကြည့်။အော်တို့လည်းပဲ philosophy site တွေကနေပြီးတော့ပြောကောင်းမှတ်ကောင်းဟောကောင်းတာတွေ तू ကမှတ်ထားတာ။ तू ပြန်ပြောချင်တယ်လူ။အဲ့တော့ဦးစင်းတို့တရားနာတယ် तू မှတ်ထားတာ။ပြန်ပြောလို့ကောင်းတာလေးတွေမှတ်ထားတာ။ तू ကျင့်သုံးမှုမဟုတ်ဘူး။ဦးဇင်းတို့ဒီပြည့်တဲ့ထဲမှာလည်းရှင်းရှင်းပြောတာအဲ့လိုပါလေအများကြီးသူပြန်ပြောဖို့မှတ်တာကျင့်ဖို့မဟုတ်ဘူးအဲ့တော့ဘုရားအဆုံးအမပဲဖြစ်ဖြစ်အဲ့ဒီကိုပြန်ပြောဖို့မှတ်တာပဲဖြစ်ဖြစ်အဲ့ဒီဟာဘာဖြစ်သွားလဲဆိုတော့ intellectual နဲ့ philosophical side ဖြစ်သွားတယ်ဟုတ်တယ်မလားမှတ်ထားတာသူပြန်ပြောခြင်းနဲ့အထူးဆန်းလေးဆိုတော့ဘေကောင်းတွေ့တယ်ဒီကောင်ဒါမသိတော့သူပြန်ပြောမယ်သူပြန်ပြောတယ်ပြန်ပြောဖို့မှတ်တာစာဖတ်တယ်ပြန်ပြောဖို့ဖတ်တာကျင့်သုံးဖို့မဟုတ်ဘူးတရားနာတယ်မတည်တည်ကောင်တွေ့ရင်သူကဦးဖျားပြန်ပြောခြင်းလို့ပြတ်တယ်အဲ့ဒီတော့အဲ့ဒီတဘာဝသဘောတရားတွေကဘာတွေဖြစ်လဲလို့ဆိုတော့အပျော်သမားဘုရားဘာသာဝင်တွေဖြစ်သွားတယ်သူ့ကိုဘယ်သူကမွေးထုတ်တာဆိုခုနကဓာတ္တိကဆန်နဲ့ intellectual နဲ့ philosophical side ကနေပြီးတော့ပြေးလိုက်တာဟုတ်ပြီနော်အဓိကကျတာဦးဇင်းတို့ပါတယ်လက်တွေ့ကျတဲ့စာပေအဲ့ဒီကောင်ကသိမပြောသိချင်စက်ကောင်လဲအဲ့ဒီဘုရားဘာသာတွေကြောက်စရာကောင်းဆုံးပဲသူပြုံးနားထောင်နေလိမ့်မယ်ကိုယ်လူတွေတသနိကတွေ philosophy တွေညင်းတယ်အဲ့ကောင်ဘာမှမပြောဟိုယူတဲ့ကောင်တွေဒီလောက်ပဲတော့အဘိဓမ္မာသဘောတရားတွေစိတ်စေတိတ်တွေညင်းတယ်ဟိုကောင်တက်မလို့ယူတဲ့ကောင်တွေပေါ့အချင်းကုန်ညင်းကုန်တယ်မစားကိုယ့်အကိုလေးတရားလေးမှတ်နေလိုက်ပါလားကိုထွက်လေလေးလေးမှတ်နေစိတ်လည်းမတူအောင်အဲ့ဒီတော့ဦးဇင်းလက်တွေ့ကြတဲ့ဘုရားဘာသာဒီ practical buddhist teaching ကိုလိုက်စားတဲ့လူကဘာဖြစ်လာလဲဆိုတော့လက်တွေ့ကြတဲ့ဘုရားဘာသာဖြစ်တယ်ကဲယူယူသားသားလေးပြန်ကြည့်ကြဆိုဦးစင်းဟောတဲ့တရားတစ်ပြင်ဆရာတော်တွေဟောတဲ့တရားနဲ့တော့မတူဘူးနော်ဦးစင်းဟောတဲ့တလို့ဟောတာမလားတော်ကြဆိုကဘာကိုပြန့်ထွက်တဲ့ဘုရားရဲ့ပုံတရားခရီးဘုရားဘာသာကဘာကိုပြန့်ထွက်သွားပြီအော်စတြေးလျအမေရိကဥရောပပြန့်ထွက်သွားတာအဲ့တော့ကဘာကိုပြန့်ထွက်တဲ့ဘုရားဘာသာဘယ်ပုံစံတော့ဦးစင်းတို့လက်ခံထားတဲ့ဘုရားဘာသာလဲဘာမှမဆက်ဘာမှမဆိုင်တာကဘာကြောင့်လို့
ဘာကြောင့်လို့ဆိုတော့အနောက်ကကောင်ကလူလေတွေအဲ့ကောင်နဲ့နံပါတ်1ဖြစ်တဲ့ဌာနကြီးဆန်းတဲ့အစပြီးကောင်ယူမထင်လားမယူဘူးအဲ့ကောင်ပယ်ထားခဲ့တာဖခင်ရဲ့ဆစ်စစ်တောင်ရှိတယ်ရှိပေါ်မဲ့မယ်အာချတိုင်မှာရှိနေခဲ့တာအမေရိကန်မှာတော့ဖခင်ဆစ်စစ်တောင်ရှိရှင်းတယ်နော်ဖျားဆုံးဖုံးပေးတယ်49လုံးနော်ထန်းဒီလုံးခန့်43လုံး49လုံးထန်းဒီလုံးခန့်ဥစ္စာပြည့်ရပြီတော့ဘုရားရှင်မကြီးရတယ်စာပေအဲ့လိုလာတာဒါမျိုး49လုံးရှိမှာအဲ့ဆိုမြတ်စွာဘုရားရဲ့တော်တော်များသွားပြီအဲ့တော့အဲ49လုံးထန်းဒီလုံးခန့်ရှိတဲ့ဆွမ်းလုံး49လုံးအဲ့တော့အမေရိကန်အမေရိကန်ဘုရားဘာသာပြောပေါ့မင်းအဆက်တိုက်ကမာပြီမှာပဲ49လုံးလုံးကွာအမေရိကန်တော့49လုံးတယ်မတည်ခဲနဲ့ဟုတ်ပြီနော်အများကြီးအလိုပါတယ်နော်အဲ့တော့ဒီကောင်လေးကပါတော့သူတို့တိတယ်ဘုရားဘာသာသူချုပ်လိုက်ပြီလား philosophy sorry သူကဘာကိုယူသွားတော့လို့ဆိုတော့တချို့တဝက်နံပါတ်1ကိုသူတို့ယူတယ်ကြိုက်တယ်ဒီကောင်လေးအတွေးခေါ်နဲ့ dialogue တွေတိတ်ကြိုက်တယ်နောက်ပြီးတော့နံပါတ်3ကိုယူသွားတယ်အဲ့တော့အနောက်ကိုရောက်တော့တဲ့ဘုဒ္ဓဘာသာက legendary buddhist teaching တွေပါမသွားဘူးအဲ့ legendary တွေမှာဘာတွေပါသွားလဲဆိုတော့ယဉ်ကျေးမှုနဲ့ဦးဇင်းတို့ဒလိထုံနှန်းတွေပါသွားတယ်ဒီကောင်ကဒါမလိုက်ဘူးတမလိုက်တော့တပါဘူးလိုက်တော့တယ်အဓိကသူကနံပါတ်3ကိုယူပြီးတော့နံပါတ်1အတွက်စာဥတည်ရေးဖို့လက်တွေ့တနာပြုစာဥတည်ရေးတာအများကြီးကိုသူတို့ရေးလိုက်တော့ပေါက်ထွက်သွားတာနော်American writer တယောက်ကြီးလည်းပုတ်ထွက်သွားတာဘုရားဘာသာလေးနော် conspiracy တော့ရေအဟုတ်ရင်းနိုင်တာတခါတခါမှလည်းနောက်ထပ်ဦးဇင်းတို့တော်တော်ပွင့်လင်းနေတင်တာကိုဦးဇင်းတို့မလိုက်ရဲသေးဘူးသူတို့နောက်ကတကယ်ပွင့်လာဦးဇင်းလက်တွေ့တာကလေးတစ်ခုပြောပါတော့ဒါဦးဇင်းပြောတာမဟုတ်ဘူးနော်ဦးဇင်းဆဲခံလိုက်တယ်သူပြောတာတယ်ဒါမှမဟုတ်ငင်းလို့တော့မရဆက်ဆက်ပါပါတဲ့ဖခင်အမှားတစ်ခုလုပ်နေတယ်ဘုရားလေတိတ်မကြမှုထင်တော့အဲစကားဖះအမားတစ်ခုလုပ်နေတယ်သူဘယ်ချင်းမသူအတွေ့အကြုံရှိသေးဘူးလေဖះဖြစ်စားတယ်အဲ့မှာတော့ဘာကိုထောက်လဲလို့ဆိုတော့ဥပကကြီးနဲ့ဖះတွေ့တာဥပကကြီးကဖះကိုတော်တော်လေး impress ဖြစ်နေဟုတ်တယ်မလားဟာအရေးစင်းနေရလေကောမဘုရားအရင်တခါနဲ့ကောမတူတော့ရုပ်ကြီးရတယ်ကြည်လင်တန်ရှင်းမယ်ကောမဘုရားတင့်ကြရတင့်တရားသူတွေရခဲ့ပြီထင်တယ်ဘုသူတွေရခဲ့တာတော့ဟူကွန်ဒါ impress ဖြစ်နေချင်းမြတ်စွာဘုရားဖြေတာပါလေနမေအာဇီယောနတ္တိတတိတော်မေနာဝိသတိဥပကငါဆရာမရှိဘူးကွာလေငါနဲ့တူတဲ့လူတော်မရှိဘူးဆိုဥပကစိတ်ညစ်သွားတယ်အဲ့မာနကြီးလိုက်လာတရားဟောဘုရားနဲ့လှဲ့ထွက်သွားတယ်တဲ့ तू ကမြတ်စွာဘုရားအဲ့ဒီစကားပိဋကတ်သုံးပုံမှာအဲ့ဒီတစ်ခါပဲပြောတာတဲ့အစာရေးစရာထောက်လိုက်တယ်နောက်မပြောတော့ဘူးလေ तू မှားမှန်းသိသွားလို့လေလက်ခဏလက်မခဏပါတော့နော်ခူကောင်ကြည့်လိုက်တာပြောတယ်အဲ့ဒီချိန်ခါမှာခူကောင်လည်းဘုရားဘာသာမဟုတ်တဲ့ခါမှာသူ့အနေနဲ့ကဒီလိုအဲ့လောက်ဒီစကားလုံးဝဟောတာမကြမ်းမသုံးတော့ဘူးမင်းဆရာဘူးလေဒီလိုပါပဲကွာငါလည်းရှာရင်ရှာရင်နဲ့တွေ့ခဲ့တာပါအဲ့လိုလေပို့ပါပါဝကြလေးတုံးလိုက်ရင်ဥပကကဖះဟောတဲ့တရားကိုဆက်နာတော့တယ်တဲ့ခုတော့လုံးမဟုတ်မင်းဆရာဘူးငါမဆိုင်အောင်ရှိဘူးဆိုတော့ဘောက်ဖြစ်သွားတယ်ပူနဲ့ဘောက်လို့ဖြစ်သွားတော့ဟိုကောင်တရားမနာတော့ဘူးလေထွက်သွားတယ်တဲ့သူကနောက်ပြန်ဆက်တယ်ပိဋကတ်သုံးပုံလိုက်ရှာတယ်တဲ့နာမေအာစီယောနတ္တိသတိသောမေနာဝိသတိငါမဆိုင်အောင်ရှိဘူးငါနဲ့တူတဲ့လူတော်မရှိဘူးဆိုတဲ့စကားဖះနောက်ထပ်ကိုပြောမသွားဘူးလေအဲ့မှသူမှန်မှန်သိသွားလို့လေသွားရောမပြောရည်သေးဘူးဥစ္စုံမပြောရည်သေးဘူးတဲ့ဒါမှသူတို့ဟာတွေကပွင့်လင်းနေတယ်ဆိုတော့ဥစ္စုံမှတ်ထားတယ်လေတချင်းချင်းပြောရမှာပဲဒီတရာဓိကမပြောပညာသမားကလည်းဒီဟောဝိရိယသမားတော့ပြောမှာကိုဆိုချက်ပါဆိုဥစ္စုံဒီဟောကိုသွားတော့ကဘာကိုပြန့်ထွက်သွားတယ်ဘုရားဘာသာဘာပါမသွားတာလဲဆိုတော့ဒီနံပါတ်1ပါမသွားနံပါတ်2နဲ့နံပါတ်3ကဘာကိုပြန့်ထွက်သွားနောက်ချက်နံပါတ်1ပါမတော့ဆိုတော့ယဉ်ကျေးမှုနဲ့ delay ထုံးစံနေပါမတော့ဩကာသတွေပါမတော့ဘူးဖနှက်ချွတ်တာတွေပါမတော့ဘူးအောက်မှာမစစ်ဒုတုတ်ထိုင်တာတွေပါမတော့ဘူးဟုတ်ပြီနော်အဲ့တော့သူကကျင့်သုံးမှုပဲပါသွားတယ်ပူပြီးတော့တည့်ကြသွားတယ်လက်တည့်ကြသွားတယ်
အဲဦးဇင်းတို့မြန်မာပြည်ယုံကြည်ထားတဲ့ဗုဒ္ဓဘာသာပုံသဏ္ဍာန်ကဘာနဲ့တူလဲဆိုရင်မြန်မာယဉ်ကျေးမှုရဲ့ဗုဒ္ဓဘာသာရဲ့စုစည်းထားတဲ့ယဉ်ကျေးမှုအခြေခံတဲ့ဗုဒ္ဓဘာသာထိုင်းဗုဒ္ဓဘာသာကဘာလဲဆိုရင်ထိုင်းယဉ်ကျေးမှုနဲ့တဟဆရာကြအောင်ရုံးဝေထားတဲ့ဗုဒ္ဓဘာသာတီဟူဗုဒ္ဓဘာသာကဘာလဲတီဟူယဉ်ကျေးမှုနဲ့တဘာဝကြအောင်မှုထားတဲ့ဗုဒ္ဓဘာသာအဲ့ဒါကြောင့်ဗုဒ္ဓဘာသာကျင်တူဝိမယ်လို့ဗုဒ္ဓဘာသာရဲ့ပုံသဏ္ဍာန်တွေကကွဲကွန်လူပါတဲ့ကောင်တွေကနောက်ကကောင်တွေကအကွဲတွေကိုမရှိဘူးနံပါတ်1ကိုယူရင်သူတို့ကွဲကုန်မှာနံပါတ်3ကိုယူရင်မကွဲဘူးဘယ်ကောင်မှညင်းစရာမလိုတစ္ဆာလေးပါကွဲလို့ရမလားမရဘူးဓမ္မစကြာတစ္ဆာလေးပါကွဲလို့မရမစ်တက်မင်္ဂလာ3မင်္ဂလာ38ပါကွဲလို့ကုန်မရဒါပဲမညင်းနဲ့ဘယ်ကောင်မှကွဲလို့မရအဲ့ဒီတော့အနောက်ကယူသွားတဲ့ဗုဒ္ဓဘာသာကပူပြီးစစ်မှန်တယ်အဲ့ဒီတော့သူတို့ကကျင့်တဲ့ကံမှာယဉ်ကျေးမှုတွေခံမနေသည့်အတွက်ရှေ့ကိုရောက်သွားတယ်တရားထိုင်ရင်ဒီကောင်လေးရှင်းနေနေရောက်တယ်။ဘာလို့လို့ခုနကယဉ်ကျေးမှုနဲ့အခြေခံနေသူတို့ဝေမထားဘူး။အဲ့တော့ဒီကောင်ကအနှစ်လေးနဲ့ရှေ့သွားဆိုကြပါဦးဦးဇင်းတို့ဘွားဆိုရင်တော့ကားလိုမော်တော်ဆိုင်ကယ်လိုလိုပေါ့။ဦးဇင်းတို့ကကားကြီးနဲ့တူတယ် travel gym ဖြစ်နေတိုးလို့မရတော့ဘူး။ယဉ်ကျေးမှုကြီးနဲ့ထုတ်ပို့ထားတာ။ဟိုကမော်တော်ဆိုင်ကယ်လေးနဲ့တော်တာပါပါလေး။သူကြက်မယ်သူတိုးဝင်သွားတယ်။အဲ့ဒီခါမှသူကမြန်သွားတယ်။အဲ့တော့ဦးဇင်းတို့မြန်မာပြည်ကျင့်သုံးတဲ့ဗုဒ္ဓဘာသာဒလေထုံးစား။ဦးဇင်းရဲရဲတင်းတင်းတစ်ခုမင်းမယ်။မဇ္ဈိတ္တိလို့မတွက်နဲ့နော်မြတ်စွာဘုရားဆုံးမတဲ့ကုတုဆိုကုတုဆိုတာပါလေဖြည့်ကြည့်စမ်းမတရားလို့ volunteer လို့ကုတုဆိုပါလေကုတုဆိုကိုလုံးတဲ့လောက်ကအပြစ်မရှိတာမှာကောင်းကျိုးရှိတာနော်ဒါဆိုဥစ္စာတို့ပမာစကားဒါပေမဲ့သူကနည်းနည်းရှုပ်နေတုန်းချီတည်တယ်အဲ့ဒါကိုပဲအပြစ်ကင်းခြင်းကောင်းသောလက္ခဏာပေးခြင်းအဲ့လိုဆိုတာမလားဆိုလိုတာကတော့သူကဘုသူ့မှာလည်းပဲမထိခိုက်ဘူးနှစ်ဦးနှစ်ဖက်လည်းပဲအကျိုးရှိတယ်အဲ့ဒါကကုသိုလ်မထိခိုက်ရင်ကုသိုလ်အကျိုးလည်းပဲရှိသွားတယ်ဆိုရင်ကုသိုလ်အဲ့တော့ဥစဉ်ကုသိုလ်နှစ်ခုဒလေထုံးစံကခိုင်းတဲ့အလုံးနှစ်ခုဥစဉ်ရှင်ပြမယ်ဥစဉ်တို့ဗမာတွေပတ်စံရှိတယ်ဖရာကြောင်းကန်သွားတယ်ဆိုရင်ရွှေတကုံရောက်ပြီဆိုရင်မလုပ်ကြလဲရွှေကုံဖျားဝေရောက်မယ်ကြိုက်ထီဖျားဝေရောက်မယ်ဆိုရင်ဒီကားတော့မလိုက်ပါလို့ကြာမယ်ရွှေပင်ကကတ်မယ်အဲ့ဒါကုသိုလ်လားဟုတ်တယ်မဟုတ်ကုသိုလ်ပေါ့ပြစ်စီလားမရှိဘူးဒုတိယဆက်မယ်အကျိုးရှိသလားမိမိအတွက်ရှိတယ်ပေါ့တရားတရားတွေပွားပြီးတော့ဝမ်းမတရားဘူးလားသူတပါအတွက်ဒုတိယ question ဆက်တယ်သူတပါအတွက်ဘယ်သူအတွက်ကျိုးရှိလဲရွှေရောင်းတဲ့လူတွေ့လားနောက်ပိုင်းတစ်ခုယော့သွားနော်ရွှေသင်္ကန်းကတ်မယ်အပြစ်ကင်းသလားဟုတ်တယ်ပြစ်ကင်းတယ်ကောင်းတဲ့အကျိုးလည်းပဲရှိတယ်ဟုတ်တယ်ကျိုးရှိရတယ်ကိုတကယ်ကိုဘုရားကတ်လိုက်လို့စိတ်ထဲမှာကျဉ်းနားပြီးကျဉ်းနုသွားတာမိမိအတွက်တော့ကျဉ်းနုကျဉ်းနားဟုတ်တယ်ကုသိုလ်သူတပါအတွက်ရှာလို့မရတော့တတိယမေကွန်ပျောက်သွားတယ်ဟုတ်ပြီပရာဟိတလုတ်တဲ့လူတယောက်စာသင်ကျောင်းဆောက်မဲ့လူတယောက်အပြစ်ကင်းတယ်အပြစ်ရှာပြီးဖမ်းတော့လည်းတမျိုးပေါ့နော်စာသင်ကျောင်းဆောက်တယ်တော့ပြစ်တော့ကင်းပါလေအပြစ်ကင်းတယ်ကောင်းကျိုးကလေးတွေစာတက်စာသင်တယ်လို့ကြည့်ပြီးတော့ဂျင်းနဲ့ဝမ်းသာမဖြစ်အောင်လားဖြစ်တာပေါ့သူတစ်ပါးအကျိုးအတွက်ကောရှိတယ်မလားရေရေကြီးနိုင်ရှင်ခင်ဗျားတို့ဘာလုပ်ဦးဇင်းဖျားသားနော်စာသင်ကျောင်းဆောက်မယ်လို့တော့မပြောချင်နဲ့ဒလိထုံးစံဦးဇင်းပြောတာဦးဇင်းတို့မြန်မာကျင့်သုံးတဲ့ဗုဒ္ဓဘာသာဒလိထုံးစံကစာသင်ကျောင်းကကလေးတွေကိုပတ်စံလှူမဲ့အစားဘာလုပ်မလဲဖျားရှုကမှာဗမာယဉ်ကျေးမှုကနော်အဲ့ဒီဗမာပြည်မှာပရိဒတ်ကြောင့်ကလေးတွေပါနေဆင်းရဲတယ်ပဲလှူသလောက်သာလှူတာမလှူတဲ့လူကမလှူဘူးဖျားရွှေကအမြဲတမ်းတော့ရွှေချတဲ့လူနဲ့ကန့်နေတာပြည်လို့ဦးစင်းကရွှေမချဘူးပြောတာမဟုတ်ဘူးဒီရင်ချင်းမှုကမွေးထုတ်တဲ့လူနှစ်ယောက်ရဲ့အချင်းကိုပြောတာ legendary ကနေပြီးတော့ legendary ကိုခြံထားတဲ့လူတစ်ယောက်က
Pride kudu kamu dulu lupa mesuhi. Pria tu kan di pria usui kaya le, usui kado dulu juri ya le, so tu legendary Buddhist ni mana para le. Tu ada di kau mesti. Mesti lo tu apa bela lupa mana. Pria usui kaya tu sejauh mana, tu usui kong tuan le betul mana. Tu legendary Buddhist ni tu jiwu mana, no? Kalau usui pria mana usui kaya le, wah itu jauh tuh ni usui jauh tu, ngapa sama kong tuan sih mampu. Terhadia le, terlalu kong tuan tu le, wan le wan dah naik mule. Kalau tu apa sama kong tuan betul mana. Enti itu kebahagiaan dari lutiak. Eni pura balaga mutu maga dilubrai dan lama suyen. Eni dua saatenjau saupu keliri itu dua lalu dua lainnya. Eh, uzin tu kebahagiaan nyamari yang cerita dan macam tu ni pura balat leh tongsanga pasan siwi suyen tu ga balu mana? Suyu guma suy dengan kame, mahamuri ma suy dengan kame, caitio ma suy dengan kame. Jadi itu sangat tinggi, berdua teradia kata agak ni jauh. Tadi aku sih mahu memilih. Ujung tu kerana mereka megah lah. Era aku wanita awal loh, tu mian tu terlalu kumpa. Piasu dengan kata aku cina deh, aku wanita. Tapi gue itu terlalu kumpa loh. Tepat dah lewe curo sima po. Emak tepat dah curo sima siri doi pilih deh. Ayo ujung tu teradia aku cikane luwe eri lalu lalu ni deh. Era jauh ujung orang nengah mah terhadia belau kau nelayan suraji, wewe macam ni, suri upia juga macam, mamiya moni upia macam, caitio siri juga macam. Era pemalum yuri belau terhadia kau nelayan suri upia juga. A kau macam ni lah, tu berdua muntuk lah. Amnya apian legendary polis kau muntuk lah. Pati ke polis kau melau, seingat malay siri pati ke polis tu kau melau, tu seingat sama. Eh, ujung tu belau di luar dekat yang lain, ujung tu hotel lawa dekat ujung tu lapjo. Eh, jeda tu kuga senggung masa sahur, ada mewah lah, mewah belau sura, adi pemandap jo biar, aje je. Eh, lo ujung tu jo dekaji lo, piye no wanita lo, senggup usuya ga, elau mewah je, tiada sekarang lo pun jauh bahamala. Ujung tu terhad mampu ni, ujung intelektual ni tua mau. Ujung tu jauhnya hilu sama manglau kira. Eri seyong jauhnya ya kupawa house ya. Ujung tu jauh membayi hilu. Eri ujung tu lodeh loga bahal lodeh rosro. Puni jauh lo pura pada jauh. Pura pada jauh rosro lu pelau ne patah lule. Pura pada ne patah deh. Pura pada senggup manglau si lule. Soja pasu tomong tepung si deh. Eri tu di jauh tomong tepung ne bersaing deh. Yang nongji ne bersaing bu. Hobi na, ay tombu tu bungo di jang aje tombu pura pada, bah pura pada ro, tiara wara mahayana, tapi sekarang tiara wara jaga ni mblok silu ro, terlalu besar, tapi gua luna ni lina sayne jang mas, aku tuh ingat, ujung tu jang bah na, ni lo melayu, eh kerja ujung tu apa ni jang mahau bu, sada jang song, school, terus madaim, school siapa tu nak sayne? Kau dah mula, ni nak ujung tu ni nak jail abis, na, school tu, luar ini sah, semua sama, luar ini sah, pada orang ini sah, semua suaya mending, emak ujung ni ada job je, tiada sekarang, suruh pura pada ni bersah ni, pura pada ni mah, benih awak dia time dulu, terus ni na, ayo tiada sekarang time mudi kau ngan semua suaya ni dia lagi. Kemudian belau cina cina, melayu mulu. Ujungnya ini dah mesti anak jualan mahal pun, macam naik pun. Ujungnya anak jualan je. Eh, ujungnya terhadia tu makan tu jauh ni. Ah, ni segala ciri serupa jeda thombo, serupa yang bongkar mesin busuya ni capi lah. Terhadia. Ujungnya jadi desa ni letu itu jauh ni mian lah. Di itu intelektual ni kaji lah. Sing busuya belau bebe melayu. Mie mesti buat kau mie tengen yang orang suka, mie awam mulu kau tengen yang orang, macam mana? Ujung tu cibir dah orang tengen dulu, dah ujung tu dah lucu dah, sana sekolah yang mau, balik college dia balik, lalu dah, tu balik college tu lalu, mana lu je belajar lalu, mana buris balik college tu, mie awam tengen apa? Oh, ujung tu dah dah awal, balik college tu university tu suruh, ni nama jira tu, mie awam, buris balik college, buat apa dah ni bersaing awam? Mesti dia kau lam dia orang dah ada lom. Tuh lu jenaka,
ญาณุปิสัยนาโลจนะเอตโลမျိုးตราเนี่ยปัญญาตึกก็ต้องตับปุ๊มตูกูอุเซนกุตุกามุโลดเนี่ยมาต้องตับปุ๊มไม่คู่ไม่ตูมวยทุบไล่ตะเลยมันตูอุเซนโนดีญมาพุทธบาลากะมวยทุบไล่ตะกะบลูไล่รู้สวยพระยาชวยชะมาลูริมวยทุบไปไล่แท้นอดิปริติกะบุรุษเนี่ยดีเลเจนดารี่โยมตวาเรพุทธบาลากะเบลูลูริมวยทุบไล่มาเลยรู้สวยซี้อูซีกันนี่จ้องนี่ซ้อมมาลูริดีปรายเดสุลุมาลูริมวยทุบไล่แท้ အဲ့ဒီတော့လောကကောင်းကျိုးကိုလိုက်ကြည့်ဘယ်လောကကြီးကောင်းကျိုးမြင်ရမလဲဆွေတွေဖျားတဲ့မှာရောက်သွားရုံနဲ့တော့ဦးဇင်းတို့လူတွေကစောင့်နေရတဲ့ထူလာမှာမဟုတ်အဲ့ဒီလူတွေကိုတမွေးဝမ်းကြောင်းကိုပညာတွေကိုပေးပြီးတော့တမွေးဝမ်းကြောင်းနီးတွေပါတွေပေးပြီးတော့အဲ့ဒီအလုပ်လုပ်တဲ့ အားလုံးနဲ့ဆိုင်တာဟုတ်ပြီနော်အဲ့တော့မြန်မာပြည်ကျင့်သုံးတဲ့ဘုရားဗုဒ္ဓတလေးထုံးစံဦးဇင်းဥပမာတစ်ခုတည်းပဲပြောတယ်အရာခတ်သိဦးဇင်းတို့ခေါင်းနဲ့တင်းတို့သုံးတတ်တာအဲ့ဒီတိုင်းမှာသွားမှာလူကြီးရစီတယ်ဘုံကြီးကြောင့်သွားယူဝါဆိုတင်ငန်းလူဘုံကြီးကဥစ္စာဆဲမလားမသိဘူးဦးဇင်းတို့ဝါဆိုတင်ငန်းเนี่ยပပထားမှာမသိဘူးတနည်းလုံးမှဝစ်တာဦးဇင်းဝစ်တာတထဲနှစ်ထဲပဲကုန
လို့ပါဒါပမာမရဘူးသူဝါစုတင်ငန်းကိုင်သူကုသရတော့ကတ်မှာပဲကတ်မှာပဲသူကတ်ကုကတ်မှာပဲလှူချင်းတာကထိန်ရောက်ပြန်ပြီသူကထိန်တင်ငန်းကတ်မှာပဲနည်းနည်း intellectual သမားကြတော့သူကြည့်ဘာလို့ဘုန်းကြီးစင်ကူနေတဲ့ဘုန်းကြီးရတော့လူတာမရှိတလောက်ပဲဟုတ်လားမဟုတ်လားဦးဇင်းပြောတာမဟုတ်ဘူးနော်တသုံးသက်တာမြို့ဖလာဘုရားဘာသာနဲ့ practical ဘုရားဘာသာရဲ့တွဲခုံကိုတုံးသက်တာအဲ့ဒီတော့စင်ကူမှာလည်းပဲတချို့ practical buddhist တွေရှိတယ်သူတို့ဘာလုပ်လဲလို့ဆိုတော့ pride လုပ်ချင်တယ်ဘာလုပ်မလဲဖုန်းကြောင်းဆောက်အမ်မဆောက်ဘူးလေဘာမှမဖြစ်ဘူးဖုန်းကြောင်းနေအများကြီးပဲလေမဆောက်စတဲ့ကြောင်းဆောက်ဖို့နေရာလိုက်ပေးမလားပြလားကျင်းနိုင်ဆောက်ဟုတ်တယ်ပြပေးမယ်ပြဒီရောမဆောက်ဆောက်မယ်အဲ့ဒီကောင်ဖုန်းကြောင်းဆောက်ခိုင်းလို့မရဘူးဒီမှာဒီမှာငါပါကြီးဖုန်းကြီးចောင်းလေးကអိုးနေပြီဖုန်းဆိုဆောက်បានနေဖုန်းចောင်းနေញ៉ាលងနေတာပါတဲ့နေမလို့တော့နေသေးတယ်ဖုန်းចောင်းနေកောင်းလဲកောင်းနေញ៉ាលဲញ៉ាលဲအဲ့မှာ practical သမားကဖုန်းចောင်းမဆောက်တော့ဘာလို့လဲសាធិញောင်းနေសេះសេះနေဆောက်တယ်ឧស្សាហ៍មិយោផ្លាသမားဘာလို့လဲអាဖုန်းကြီးលុមកဟုတ်တယ်လို့ဟုတ်တယ်ဟိုសាបេយ៉ាលဲရှိတာဟိုဘာလဲតង្កេតេណាមហាផ្លាဘာလဲតង្កោលុរាអជូအကြီးဆုံးအဲ့ဒါကိုယ်တိုင်ကပဲဦးဇင်းပြောမယ် legendary ကနေလာတာလက်ခံရလားဦးဇင်းတို့အဲ့ဒါတကမလေးလက်ခံဦးဇင်းပြောတဲ့ဟာကြောက်ရင်လက်မခံနဲ့နော်တန်ကေဒိဏမဟာဖလားဆိုတာကဦးဇင်းကိုပဲဦးဇင်းတို့ဘုရားဘာသာရဲ့သဘောတရားရာကဟုတ်တယ်လူနေရင်တော့တန်ခါကိုလူတာတော့သူကကိုယ်ချင်းတရားရှိပြီးသားလေဆိုတော့လူခံကတိလရှိတော့ပို့ပြီးတော့ကျေးဇူးများတော့ပေါ့ဟုတ်တယ်ဒါမှတခါလေးမှမလို့ဟုတ်တယ်မလားအဲ့တော့ဘာပဲဖြစ်ဖြစ်ဦးဇင်းပြောချင်တာကမီယိုဖလာဘုရားဘာသာကမွေးတာကဘုန်းကြီးကြွန်သွားမယ်ဖျားရှင်ကတ်မယ်ဝါဆိုသင်္ကန်းကတ်မယ်ကထိန်တကတ်မယ်အဲ့ဒီတိုင်းနေမှာ practical buddhist ကသူကအဲ့ဒါကိုသိကြိုက်မှာမဟုတ်ဘူးဘုန်းကြီးတွေသင်္ကန်းတွေလည်းအများကြီးဝါဆိုသင်္ကန်းတွေလည်းအများကြီးကထိန်သင်္ကန်းတွေလည်းအများကြီးတကယ်လို့နာလေးတော့ကလုံးမဗမာပြည်မှာဘယ်မှာဘာဖြစ်နေတာနာခစ်လာပါတော့အဲ့ဒီလူတွေသူတို့အများကြီးလည်းမလုံနိုင်ဘူးလုံနိုင်တဲ့လောက်လေးကိုသူကလက်တွေ့ကျမ်းအရအောင်လုပ်ပေးတယ်အဲ့ဒါဘုရားဘာသာပုံတရံမတူတဲ့ဘုရားဘာသာတွေကမွေးထုတ်ပလိုက်တဲ့လူတွေပဲဦးဇင်းကမရွေးဘူးဘယ်ဟာကောင်းလဲဘယ်ဟာမကောင်းဆိုမရွေးဘူးကိုယ့်ကိုယ်ချုံချက်ပြီးနေကြဘူးပဲဟုတ်တယ်မလားဦးဇင်းဟောတဲ့တရားတွေမှာအဖြေမထွက်ဘူးဦးဇင်းအဖြေမပေးဘူးဘာလို့ကြရလို့လဲမပြောဦးဇင်းကဒီ analyze လုပ်ပြန်ခင်ဗျားခင်ဗျားကြည့်လို့ကြပေါ့ဘယ်ဘုရားဘာသာဖြစ်ချင်တော့ကဲအဲ့ဒီလိုသွားကြစို့မီယိုဖလာဘုရားဘာသာရဲ့တရားဦးစီးတယ်အာနေချေအတချလေးရှိတယ်တရာကဘာဖြစ်လဲဆိုကြောက်တယ်ငရဲကြီးမှကြောက်တယ်ဥစဉ်ပြောပြန်ပြောမယ်ခြေလက်လူနေမှုနဲ့တူတယ်ဥစဉ်တို့ကလေးဘဝတုန်းကရဲမြင့်ကိုကြောက်တာနော်ဘာမှလည်းမသိဘူးဘာလို့ကြောက်မလဲတခုံးမှလည်းမပြောရဘူးပြောရင်ဖမ်းမှမှန်တယ်အဲ့တော့ခြေလက်ရင်ခြေဘူးတရာကပေါ့ရေရိုးသားသားဥစဉ်တို့တကယ်တော့ပြန်ကြည့်ခင်ဗျားတို့ကြောက်ပြီဘုန်းကြီးဆိုခင်ဗျားတို့ပြန်ပြောရဲ့လားကျေကျေကြောက်နေငရဲကြီးမှကြောက်နေဟုတ်လားမြုပ်ကြောက်ကမြောက်ပေးတာတော့မဟုတ်ဘူးเนา
么多多大的要个业务面来交代，他话讲了，讲了，我不交代的来了没了，我就觉得，都交代了，好的嘞，我现在来看嘞，我现在到隔离包上嘛，现在保险呢，等他谈了，他还交代我了没有呢？交代的路后也拉出来关心没了，交代的啦。阿里多大个？那今年是多少？哎呀，我都交保嘛，交多。等那几天他怎么了？阿里讲妈他们了，阿里讲等那几啊，别困我们去。阿老弟讲，今年交保嘛，交多，交大个别的啦。我说你这八大意思看那表他哪地嘛？八路表他，他说，悠悠是看，开始看那表机，八片交大了。不都是要交的？毛的路的交的交定的嘞，固定啊，对吧？毛的慢慢路分的哦，毛的路路交的，我毛对吧？都那爬路啊，对不对？也没路交的嘞，都爬。啊，可我不毛的路，没必要呢，喏。隔离的呀，我这样隔离的呀，也没有那交的。等那几天了，没那那交的，爬路交的喽。没听了，看人家表什么，我就是拿吧。哎，这表，阿罗啊，阿罗叫的，地方啊，文文不老清楚了，地方叫啥功夫？等那几天了，好的，俺们好的，我们老弟弟，地方在那来帮忙弄呀。哎，厉害的，没听着，麻烦了，叫的，把路叫的，把他一百个变多。这苦苦碰你培养的呀，耽搁，这空嘛变嘛表演，碰你妈的，这公干呐，这干啥妈的？你还能表演？奶奶来起来，奶奶留来多，假如碰你娘是都凶着了，这要啥你要啥的起来，他们都来碰你住个娘了都顶不了。哎呦，我真表了，把他姨妈为撇撇。白衣嘛，为皮皮，交代出来，不糊涂的内巴呀个呢，拉了。交昂度不都个没头白来点东西了？偏多，来亲戚不是个呢，没头的。碰见叫我那嘛，本来谁也把别么来？嗯？碰见叫我那嘛，本来谁倒霉？年纪没，哎，他你们搞的我，不着，被别人没你把别来。小就打开了，比如啥的呢？把没那么大意，哎，那不多啊，比如啊，来钱这样比如了，哎，来钱这样，我看见搞的嘛，没人对他多，不要那东西，本来吸引我，可能吸引我们办，吃钱大意的生意都看啥的呀？欺负还有嘞，好的嘛啦，哎，你来钱这个那么看那搞啊，把别了，不要那多单那样多麻烦。马哈看那公司啊，一变开的，得多少多多少了，路的公司啊变的，啊，可能就是赔我交货了，别的给不得事哦。我先包包啊，我先得单，啥别的要把的对账给比比，啊，具体开面开对呢，的开米的事啊，对可讲了，马哈看那有钱了，啊，你得把呗，对的嘞，真有钱事啊，都是米哈的，开面都开呢，都寄给哪里啊？我说：“侬肯定看那边几眼汤，来没没得老骗的。你妈看到我想到的，哎嘛，不吃毛东都跑了来。朋友问你的嘛，不那谁看呢？我侬爬土嘛，侬我哩不那只球来了了，碰你球的背包，哎呀，你朋友你带，朋友告诉你带，不没输了，输了谁看？咱们不然话的，谁谁对家了？可能输在哪里？不那只谁没叫我那年多，大年来立马就停了，没事业务，哎嘛骗的，都爬没着。”legendary 啊，没偷回来的。哎，老多教师啊，的对面啊的 legendary 个来看他，我真的不大把他们教师啊的面去呗。哎，朋友变表了，把皮带说的了，记得没啦？哎，把我不露表了，背带一皮多的，啊，没事的呢。哎，那朋友不露露来没露，下了我不露表来没？哎，的 legendary 啊面啊的，都罗啊，朋友的骂人，他妈骂的了，表不？哎，你要把皮冻了是了，我真变记得。后你这个都是马拉刀嘛的卡点，慢慢慢地的。哎呀，我从新加坡要了，跟你本地的布里斯卢彪，他们我从那眼睛我们都在路呢，你嘛我从地啊。啊，他妈马拉吧了，
ဟိုကောင်ကမဟုတ်ဘူးလေမိုင်းပြောမှာစိုင်းဘုရားဘာဘုန်းကြီးဆိုတော့ဗမာဘုန်းကြီးဆိုတော့စိတ်တူငါဘုန်းကြီးဒီကောင်ဘာလို့ပြောမပြောမှာဝင်ဘုန်းကြီးဖြစ်ဖြစ်ဘာဖြစ်ဖြစ်ပေါ့အဲ့ဒီမှာဥစဉ်ဖြည်းဖြည်းလေ့လာလိုက်တဲ့ခါမှာကိုယ့်ရဲ့အာဏာချက်တွေကိုတိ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 လာအဲ့ဒါအမျက်ပဲအဲ့ဒီပြောရဲဆိုရဲရှိတာဝေဖန်ရဲတာမှားရင်ထောက်ပြန်ရဲတာကဘယ်ဘာသာကမွေးထုတ်တာလဲဆိုရင် practical buddhist teaching ကမွေးထုတ်လိုက်တဲ့ဘုရားဘာသာကမွေးထုတ်လိုက်တာမှားလည်းမပြောငုံခံကုန်းခံဘာဖြစ်ဖြစ်ကြောက်စရာနေစတွေ့တာကဘယ်ကနေလာလဲဆိုရင် legendary buddhist ကနေမွေးထုတ်တာအဲ့တော့ဦးဇင်းတို့အများကြီးကိုမစွန့်နိုင်ဘူးဆိုရင်တော့မှဦးဇင်းတို့အားလုံးဒီဖျားတရားသံဃာနဲ့မြတ်စွာဘုရားဆုံးမတွေကိုထို့လိုကန့်လန့်လုပ်တာမဟုတ်ဘူးဒါပေမဲ့လို့စဉ်းစားစရာရှိရင်တွေးခေါ်စရာရှိရင်တုံ့တက်စရာရှိရင်တော့ရဲရဲတင်းတင်းပွန့်ပွန့်လင်းလင်းတွေးခေါ်ပြီးတော့ဘုရားဘာသာဆိုတဲ့အတိစိတ်ထဲမှာပြန်ထားဖျားတရားသံဃာဆိုရင်ရတနာသုံးပါးမှာစိတ်ထဲထားဘယ်တော့မှတရဏကုံမပြတ်ပါဘူးအဲ့တော့ဦးဇင်းတို့တိတ်အားမရဘူးဆိုတဲ့အပိုင်းတွေပါတယ်လဲလို့ဆိုတော့ဦးဇင်းတို့ဗုဒ္ဓဘာသာအဲ့ဒီတရားတရားတွေတိတ်အားကောင်းခြင်းကနေပြီးတော့အကျောက်တရားတွေစုံမှုအကျောက်တရားတွေစုံမှုတာဘယ်အထိလို့ဆိုနေဘယ်တိတိမှဦးဇင်းတို့လိုမျိုးကတိတ်မစွန်လှဘူးကိုဟာကိုကြည့်လို့သားရယ်နေဘယ်တိတိမှဦးဇင်းတိတ်မစွန်လှအဲ့ဒါဘယ်ကလာခုနပြောတဲ့ရှင်ချင်းမှုကြီးကတရားတရားကြီးကသိကောင်းလေနောက်ပိုင်းကျတော့လေသရတရားတွေများအောင်များအောင်များအောင်လို့သရတရားသိညာတော့ဦးဇင်းတို့ကြောက်တရားတွေလည်းများလာတယ်သရတရားစိတ်ကြည်လင်စေတဲ့တရားမှတ်ပါတယ်ဒါပေမဲ့ဦးဇင်းတို့ရလိုက်တာကအဲ့ဒီသရစိတ်ကြည်ဟုတ်ချင်မှာဟုတ်လိမ့်မယ်ရင်ချင်းမှုကြီးနဲ့ရောနေတဲ့သရတရားကတခါတည်းအကြောက်တရားကြီးဖြစ်သွားတတ်တယ်အဲ့ဒါဦးဇင်းတို့နိုင်ငံကနေ့လက်ရှိအနေထားနဲ့လက်ရှိဘဝတည်းဦးဇင်းတို့ဘုရားဘာသာရဲ့ပုံတရားမယ်တဒါဦးစီးတဲ့ဘုရားဘာသာပုံတရားအဲ့ဒါဘသူကမွေးထုတ်လို့ဆိုဥစဉ်ကတော့ယုံကြည်တယ် legendary buddhist တွေကလည်းယုံထုတ်တယ်အဲ့ဒါလေးကိုမတိမတားလေးဖဲလာခဲ့ practical buddhist ကိုဥစဉ်တို့ကြောက်စရာမရှိဘူးမင်္ဂလာတုတ်တယ်မှာဖះဥစဉ်တို့ဘုန်းကြီးကျောင်းနဲ့ဖက်နဲ့စီတာတွေလည်းမပါဘူးပါလားမပါဘူးမင်္ဂလာတုတ်မဟာတတိပဋ္ဌာနတုတ်ထဲမှာလည်းဖက်နဲ့စီတာတွေဓာခွဲတာတွေမပါဘူးဒါတွေသိမလို့ပါဘူးအဲ့တိထားရင်ကောင်းတယ်ဒါမလို့စိတ်ထဲမှာတအားကြီးစွဲမထားနဲ့အဲ့ဒါဥပါဒဖြစ်တယ်လူမကျင့်ကြက်စေတယ်အဲ့ဒီဟာတွေကျင့်ကြက်ပါများကျင့်ကြက်ပါမကကျင့်ကြက်လာတော့ဦးဇင်းတို့လှုပ်ရှားလို့ကိုမရတော့အဲ့ဒါတိတ်မကောင်းဘူးအဲ့တော့ဦးဇင်းတို့ဗုဒ္ဓဘာသာ၃မျိုးဒီဘာတွေတုံးလို့ဆိုရင် legendary buddhism ကနေပြီးတော့မွေးထုတ်လိုက်တဲ့မီယိုဖလာဗုဒ္ဓဘာသာအညံ့စားပဲ now philosophical buddhism ကနေမွေးထုတ်လိုက်တဲ့အပျော်ကောင်းအဟောကောင်းဓမ္မကတိကကောင်းဗုဒ္ဓဘာသာဒုတိယဓာတ်စာမဆိုးဘူးအဲ့နောက်ဆုံးကတော့ practical buddhist teaching ကမွေးထုတ်လိုက်တဲ့ရိုးရိုးကုတ်ကုတ်ကလေးလှုပ်ဆဲရှိတာလေးကုန်းလှုပ်သွားတယ်လို့အဲ့ဒီဘုရားဘာသာတိအမြင့်မြတ်ဆုံးနဲ့အနှစ်အသာရအရှိဆုံးဘုရားဘာသာပဲအဲ့တော့နံပါတ်1တွားရမှာတော့ဆင်းတို့ practical buddhist ကိုတွားရမှာ focus လို့သိပြီးဇဝေဇဝတိလှုပ်ဆဲမလို့ဘာလို့ကျင့်ရမလဲ focus လို့တော်တယ်သိမြတ်နေမှရှိပါဘူးအကူကပြောမယ်လူတွေနဲ့စကားပြောမယ်ဆိုတော့ဒါတော့ philosophy ဘိုင်းနေလည်းနည်းနည်းတော့လေ့လာရမှာပေါ့ legendary ဘိုင်းနေလည်းလေ့လာရမှာပေါ့ဒါလေ့လာတဲ့ဘိုင်းတော့ပဲထားဦးဇင်းတို့တွားရမှာက practical buddhist ဖြစ်အောင်တွားရမှာအဲ့ဒီ practical buddhist ဖြစ်ပြီးအဲ့ဒီလူရဲ့ reflection ကလူဖွဲ့စီတစ်ခုလုံး reflect ဖြစ်လိမ့်မယ်အဲ့ဒါလူဖွဲ့ရဲ့ civilization ပဲကြီးလက်ရင်ကြီးမှုကနေပြီးဦးဇင်းတို့မြို့ပြတ်ရင်ကြီးမှုစီကိုတွားမရမှာ civilization ကိုတွားမရမှာဟုတ်တယ်နော်လူမြင်နိုင်ကြောင်နေရဲမြင်နိုင်ကြောင်တနတ်မြင်နိုင်ကြောင်နေတိတ်တိတ်ပဲမရှိဘူးအဲ့ဒီကြည်လက်ရင်ချင်းမို့ကြောက်တယ်အဲ့ဒီကနေတဖြည်းဖြည်းတွေးခေါ်တုံးသက်အဲ့ဒီဥစဉ်မြို့ပြညင်ချင်းမှုဝိရိယပူကောင်းလာတယ်တွေးခေါ်မှုပူကောင်းလာတယ်အဲ့ဒါကဥစဉ်တို့မြို့ပြညင်ချင်းမှုစနစ်မငင်းနဲ့တဖြည်းဖြည်းနဲ့ဥစဉ်တို့ကြီးရွာတယ်မြို့ဖြစ်မှာပဲအခုလက်ဒီတိုင်းမှာဖြစ်နေတယ်အမေရိကန်နေလှမ်းကြည့်ရင်စင်ကာပူကရွာပဲစင်ကာပူကနေလှမ်းကြည့်တော့ဥစဉ်တို့ရန်ကုန်ကရွာပဲရန်ကုန်နဲ့လှမ်းကြည့်ဦးဇင်းတို့ဘွားတွေကဦးဇင်းတို့ကြည့်လက်တွေကရွာတွေပဲဒါမှမဟုတ်စင်ကာပူလည်းပြောင်းနေတယ်ရန်ကုန်ရောပြောင်းနေတယ်ဦးဇင်းတို့ကြည့်ရွာတွေရောပြောင်းနေတယ်တဖြည်းဖြည်းဒီကောင် civilization မြို့ပြ civilization ကိုပြောင်းလာဦးဇင်းတို့အဲ့နောက်ကျလာပဲကြာရခဲ့တယ်ပြောင်းတော့ပြောင်းမှာဦးဇင်းတို့တားလို့မရအောင်ထိုင်းပြောင်းတယ်ပမာပြပြောင်းတယ်တဖြည်းဖြည်းပြောင်းလိုက်မယ်ကိုချင်းတရားတွေကိုစိုးစရာတွေစုံသွားလိုက်မယ်
ရှာဆရာတွေရသွားလိုက်မယ်။ငါးပါးတိလဘာဖြစ်လဲတတိယတိလကောင်းလာတယ်။ဥစ္စာဖော်ပြောခဲ့ပြီနော်။ခူးမှုနဲ့တောက်မှုကိစ္စ globalize ဖြစ်လာတယ်။အနောက်တိုင်းဆန်လာတယ်။ဒါမှမဟုတ်ဒီကောင်တွေမှာဒုတိယသိက္ခာပုခူးမှုသိက္ခာမှာဒီကောင်တွေရှောင်းလာလိမ့်။ပိုပြီးအားကောင်းလာလိမ့်မယ်။အဲ့ဒါဒီ globalize ဖြစ်လာတယ်။ဥစ္စာ model မှာလည်းပဲ compromise လုပ်ရလိမ့်မယ်။အဲ့တော့ဥစဉ်ကနေ့အဓိကနှစ်ချက်ပြောချင်တာကကြည်လည်ရင်ချင်းမှုစီရနေဥစဉ်မြုပ်ပြချင်းချင်းမှုစီသွားနေတာသွားလဲသွားရမယ်ရက်နေလို့လည်းမရဘူးအဲ့ဒါဘာနဲ့သွား practical police ဖြစ်မှာသွားလို့ရတယ် legendary သွားလို့မရဘူးဟုတ်ပြီနော်ကဲဘာပဲဖြစ်ဖြစ်ဥစဉ်ခုရှည်သွားပြီလားမသိဘူးမရှိဘူးနော်ဥစဉ်တရားပွဲတော့တော်ပြီသိမ့်တော့မယ်နော်အဲ့တော့ဥစဉ်တော့ခုအစည်းအဝေးကခုတရားပွဲတော့သိမ့်ပြီအဲ့ဒီတရားပွဲသိမ့်တဲ့နောက်အစည်းအဝေးဘာဆက်လုပ်မှာလဲဆိုရင်63ချမြတ်ပဲဝင်ပါလားဟုတ်လားဆရာဘုရားကိုဓမ္မပူဇာဘဝကမလူတော်ကိုစက္ကတူရမယ့်စီစဉ်ဖြစ်ပါတယ်ဗျာအဲ့ဒီဟာကိုထားလိုက်ရအောင်အဲ့ဒီဘဝကမဦးစင်းဒီအဖွဲ့ကိုစဉ်ပြန်လှုပ်ခဲ့ပါမယ်နော်အဲ့ဒါဒီအဖွဲ့အနေနဲ့ဘယ်လိုကိစ္စတွေမှာသုံးနိုင်တယ်လဲလို့ဆိုရင်ဒီဥစဉ်ဥပမာလိုမျိုးတွေကနေစေယုံစေကံစသည်အဖြစ်အမှန်တကယ်လိုအပ်တဲ့လူတွေတည်းတွေ့ကြုံလာပြီဆိုရင်ဒီဥစဉ်တို့ကနေ organizer လုပ်တဲ့တရားဝဲ organizer လုပ်တဲ့အဖွဲ့အစည်းနေနဲ့လူပိုင်ခွင့်ရှိပါတယ်ဥစဉ်ပတ်စံကို company ပါနဲ့ဥစဉ်ကပြန်ပြီးတော့ဖွဲ့ဖို့ပြန်လူပါတယ်တုံဆွဲခွင့်ရှိပါတယ်စေဝါကိစ္စအတွက်ထူးသဖြင့်တုံနိုင်ပါတယ်နော်အဲ့တော့ဘာပဲဖြစ်ဖြစ်မကပ်ပြမယ်လို့ရည်စချရအောင်ကဲဆောဣဒံမေပုံညံအာတဝကေယဝဟံဟောတုဣဒံပုံညပါကံတပတ္တနံပါစေမအရှင်ဖယားတပြည့်တော်တပြည့်တော်မာတို့တိဗုဒ္ဓဘာသာဝင်သူတော်စင်များဖြစ်ကြသည်အာလျောစွာတရဏဂုံ၃ပါးကံကံဤအကျိုးဤ၅မျိုးတို့ကိုသက်ဝင်ယုံကြည်ပါကုန်သည်ဖြစ်၍ယနေ့ယခုတရဏဂုံ၃ပါးနှင့်၅ပါးသောသီလတော်မြတ်တို့ကိုခံယူစောင့်တည်ကျင့်သုံးကြပါ၏အရှင်ဘုရားသည်ဟောကြားအပ်သောတရားတော်ကိုယုံသိစွာကြားနာမှတ်သားကြပါ၏အရှင်ဘုရားအားနဝကမ္မဝတ္ထုစက္ကလှူဒန်းပါ၏အရှင်ဘုရားသည်ပြန်လည်၍လှူဒန်းအပ်သောနဝကမ္မဝတ္ထုကိုလက်ခံပြီလည်းအလင်းတင်သလိုကုသိုလ်ဖြစ်ရန်လူတန်းကြပါမည်အကြောင်းကတိပြုကြပါ၏အရှင်ဘုရားဤကောင်းမှုဤကုသိုလ်ကံတို့သည်မညာပူညာဤအထောက်အပံ့ဖြစ်ပါစေတည်းနိဗ္ဗာန်ကိုမျက်မှောက်မပြုသေး၍တန္တရာ၌ကျင်လေရသောဖြစ်ဖြစ်လေရာတဝတိုင်း၌အတိညာရှိဝတ္တရားခြေပြွန်သည်မိဘများနှင့်၎င်းအတိညာလည်းရှိဆရာဝတ္တရားလည်းခြေပြွန်သည်ဆရာသမားများနှင့်၎င်းအတိညာလည်းရှိလူကြီးလူကောင်းဤနာယကကုံနှင့်ပြည့်စုံသောအလုရှင်တို့နှင့်၎င်းအတိညာလည်းရှိမင်းချင်းတရားတို့နှင့်လည်းပြည့်စုံသည့်မင်းဆိုးရာဇာတို့နှင့်၎င်းဘဝဆက်တိုင်းဆက်ဆံပေါင်းတင်ခွင့်ရသောအမျိုးကောင်းသာမျိုးကောင်းသမီးများဖြစ်ကြရပြီလျင်လောကီယရဏလောကုတ္တရာယရဏတို့ကို
ယသောဖျာဤအဆုံးမနှင့်အညီရှာဖွေနိုင်ဆုဆောင်နိုင်တူမီသိမ့်စီနိုင်ခွဲခြားဝေပန်လူတန်းသာသနာပြုနိုင်သောအမျိုးကောင်းသာမျိုးကောင်းသမီးများဖြစ်ကြရပါလို့ဤအရှင်ဖျာဧကောင်မှုဧကုသိုလ်ကံတို့ဤအဖို့ပါကကိုစေစေဘဝယခုဘဝ၌တောဆက်ခဲ့ကြတောဆက်နေကြကုန်သောအနန္တကျေးဇူးရှင်မိခင်ဖာခင်ဆရာသခင်တို့အားအစထား၍31ဘုံ၌ကျေလည်ကြကုန်သောဒုက္ခိတဒုက္ခိတဒုက္ခိတဝေနေယဝေနေယတတဝအပေါင်းတို့အားတတဝအပေါင်းတို့အားအမြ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 ပေးဝေပါ၏ပေးဝေပါ၏ဆိုခဲ့ပြီသောထူထူတတဝတို့သည်အမြရ၍အမြရ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်သည်အမြအားလားဒီပါတော့ဆရာတော်ဖျားနဲ့ဓမ္မမိတ်ဆွေပေါင်းပြုတော်ကောင်းတို့ကဗုဒ္ဓဘာသာနဲ့အစီအစဉ်ပြည့်တဲ့သုံးပြည့်ယူဆို၍ဓမ္မတင်ဆင်းမတဲ့ဌာနကိုလူသိပြပါရန်လူပြေစွာပန်းကြားဆောက်ခံပါလေဗျာ။ဗုဒ္ဓဘာသာစီရန်ပြည့်တူဗုဒ္ဓဘာသာစီရန်ပြည့်တူဗုဒ္ဓဘာသာစီရန်ပြည့်တူအာ